မင်္ဂလာပါที่นี่อ่ะตอกจาဖြစ်သွားပြီဆိုတော့နှစ်ရက်တောင်ခွဲရအောင်ပါနေရတော့ခွဲရအောင်ပါ Hello တီရီဆွေစင်ကျွန်တော် share တာ ਉਹ ဆယ်လမ်းနေနေတူတူဟောတဲ့ဘူးမေးပြန်လိုက်ပါတော့share လို့အာကျွန်တော်မေးခွန်းနေဖြေပြီးမှာဆိုတော့ဟိုပါလေမေးရတဲ့သူတွေတွေ့အောင်လို့ကျွန်တော်live ကို share ပြီးเนาะကျွန်တော်ဒီတည်းကမေးခွန်းလေးတွေဖြေပြီးမှာဆိုတော့ခဏလေးပါကျွန်တော် share လို့မရအောင်ဖြစ်နေလို့ဘာဖြစ်နေတာလဲမသိဘူးဘယ်လို share မှာလဲဦးလေးတွေအမျိုးတွေဝင်တော့တယ်ဟုတ်တယ်ဗျာနှစ်ရက်ခွဲအောင်ပဲဘူတော့ရေးတယ်စားပြီးပြီလားမစားသေးဘူးဗျာကျွန်တော်ခုနရုပ်ရှင်ကြည့်ပြီးတော့အဟိုလိုက်လို့မနေနဲ့လုံးပန်းနေရတယ်ဘာမှမစားသေးဘူးไข่นำไปขอไปบาได้ไข่วาจอก็นี่ไข่แท้สอปองนะฮะไข่แท้สอสอฉันก็นำไปเนี่ยปองนะคือว่าไฮมองลีอมปันสุเมเมไฮมาอมมาลุติช่องเนี่ยฉันแล้วเนี่ยอป้ายนี่อ่ะอายายจํามาดีเลยบรรณป้ายป่าเลยสอအဲ့ဒီတော့ကျွန်တော် share ဖို့ဘယ်လို share လို့ share ဘာဖြစ်သွားလဲမသိဘူး share တီတွေ့ပြီ share to page okay okay TikTok လေးမျောနေပါတယ်တဲ့ကျွန်တော် TikTok အစ်စ်တင်တာတည်းရဲ့ဗျခုနကရုပ်ရှင်ကြည့်ရင်းနဲ့ရုပ်ရှင်ဇလန်တွဲမလာခင်ကဝင်ပြီးတော့မလာခင်ဆော့နေတယ်အတန်တိုးတယ်နမေခေါ်ပြီးပါကိုနှင်းသစင်ဦးတော်တော်ရာဒီဥလူပူနေပြီဆိုတော့အရန်ပူတယ်ဆိုတော့အပြင်သွားရင်လည်းဂယူဆိုင်ကြပါအပြင်သွားရင်လည်းဘာလို့မကြားရလဲမသိဘူးကလည်းဘာဖြစ်ဟုတ်တယ်မိုးတောက်ကတန်ဝင်တိုးနေမိုးတောက်ကတနာဖို့ကောင်းတယ်ဟဲကတ်ထားလားတဲ့လဲလဲဖြူတဲ့ဟဲမကတ်တော့ကျွန်တော်စပင်းမညက်မညထောင်မညနေတာဗျာဒီအပိုင်းဟောဖြစ်နေရောလေအဲ့ကျွန်တော်ရဲ့ဒရိုက်တာကြီးကို
သူကစကားပြောသူတနေ့သူ့စကားပြောမယ်လို့ပြောတာတော့လေသူစောင့်နေသူ့ကျွန်တော် share ပေးဖို့ဟုတ်တယ်နေရအရန်ပူတယ်မှားကြီးအရန်ပူတော့နည်းနည်းပူတတ်တာမဲ့ပူတတ်တာမဲ့အဝတ်စားလေးပဲရွေးပြီးဝင်နေရတယ်ဖီးရိုက်မရှိဘူးလားမြခဏကျွန်တော်ရှားလာအောင်ပါထရိုက်တာကြီးကအာ sorry ချောင်းကစိုးနေတော့ပဲဗျာဆရာကြီးရဲ့ပြို့ပြို့ပဲတော့ချက်အော်ကိုဖိုသားသူများလဲလို့ချက်မှာပေါ့ဒီနေ့နေ့ဒီနေ့နေ့တော့ချေရလာလေမြေဆိုရင်ခုနခဏလေးတော့ကျွန်တော်ဒီအချစ်ဖွဲ့လေးညီရောအမုံမတီရောရိုက်ထားတဲ့အဲကျွန်တော်ဒရိုက်တာပေါ့နော် PI ကိုကျွန်တော်သူသူ့ live မှာကျွန်တော် share ပေးဖို့ဒီနေ့သူမရှိဘူးဖြစ်နေတယ်ဘယ်ရောက်နေလဲအရင်နေ့ကဆိုသူတက်တက်လာရင်ရှိတယ်ဘယ်အောင်နှိပ်ပြီးတော့ရလဲ join ရလဲမသိခိုင်းတော့ကျွန်တော်နည်းနည်း try ကြည့်လာအောင်မယ်ကိုရဲမင်းသက်ရေနမည်ခေါ်ပေးတဲ့အာ help below below ဒီမှာဒါလေးနှိမ့်လိုက်ပြီးတော့ရှူတင်းတူပဲရအောင်လည်းမသိအာဆက်စမကလာလေးပါ PA တူတူ invite လောက်လိုက်ပြီအဲ့သူ invite လုပ်လိုက်တာ line ပေါ်မှာမရှိဘူးလားမသိဘူး sense လို့ဖြစ်နေတယ်ရောက်နေတယ်မသိဘူးကျွန်တော် hold တစ်ဘက်ကပေါ့နော် hold တစ်ဘက်ကမေးခွန်းနေအာမေးခွန်းနေတော်တော်များများဖြေပြီးရဲဒါမဲ့ဟိုတချို့ကလည်းပြောတယ်မေးချင်တာလည်းအများကြီးရှိသေးတယ်ပေါ့နော်ဆိုတော့အဲ့နဲ့ကျွန်တော်ဒီနေ့အဲ status တင်တာပေါ့နော်အဲ့အဲ့ရနေပြီးတော့ကျွန်တော်မေးခွန်းနေဖြစ်ပြမယ်ပေါ့နော်လောလောဆယ်ကျွန်တော်ရဲ့ဘယောက်သွားလဲမသိဘူးအဲ့အမုံမဒီတော့အချစ်ဖွဲ့လင်းကြီးရောသူ့ပဲရိုက်ထားတာဆိုတော့လေသူ introduce လုပ်ပေးဖို့ဘယောက်သွားလဲမသိဘူးရှိဘူးသူအရင်နေ့ဆိုသူကတက်တက်လာကျွန်တော် TikTok အသစ်ရိုက်ထားပါတယ်ဟုတ်ပြီအဲ့ဆိုကျွန်တော်ဒီကနေမှဖြေပြီးတော့မယ်နော်ဒီနေ့ရောမင်းများဖြေကျွန်တော်ရေဘူးလဲမယူတာဟုတ်ရဖွင့်လိုက်လို့ရတယ်ပိတ်ထားလား Thank you thank you ညစာမစားဘူးလို့ပြောလို့ဟုတ်တော့အကိုဖြစ်သူကတရက်ပြီးနဲ့ဖဲသီးရေထူးထူးဆန်းဆန်ရှိตุ๋นนี่จ้องตีหรอล่ะไม่รู้เยบูบาลาไปว่ะจนเราดีอ่ะไปญาติอ่ะไม่ซ้าผิดหรอกเลยอะกูอ่ะไม่ซ้ายอติเว้ยโหอติเว้ยว่ะผิดไล่มั้ยสุบิ๊ดอืมว่ามีลายอย่างมีได้อ่ะสเตย์ฮ้องกาลามาเนี่ยเฉยนี่บลูกงสีเลยစာဖတ်ရင်လည်းဘလို့စာအုပ်မျိုးတွေပို့ဖတ်လဲနောက်ရမယ့်စကားတွေမှာ character နဲ့ပတ်သက်တာမျိုးတယောက်ဆောင်မယ်ဆိုဟမ်ဘလို့ character မျိုးနဲ့ပြိတက်ကိုတယောက်ဆောင်များခြင်းလဲတဲ့အာမေးမြများသွားပြင်မဲ့ဖြည့်ပေးပါအိုက်တော်ကြီးတဲ့မတ်မေလာရောင်ကြီးကျွန်တော်ကအခု stay home မှာကျွန်တော်ဆရာမနုနုရင်အင်ဝိုင်းစာအုပ်တွေတော်တော်များများဖတ်ဖြစ်တယ်အာလက်ရှိဖတ်နေတဲ့စာအုပ်ကနှစ်အုပ်တောင်ရှိတယ်ဆရာမမိုးမိုးအိန္ဒိယရဲ့စာအုပ်ရယ်ဆရာမနုနုရင်အင်ဝိုင်းစာအုပ်ရယ်ပေါ့နော်
အဲ့ဆိုဆ iam မမိုးအင်းကကြတော့အာကျွန်တော်အခုဖတ်နေတဲ့နာမည်ကညီမလေးကအချစ်ကိုကိုးကွယ်သလားတဲ့အဲ့ဆောက်လေးဖတ်နေရပါတော့ခုနောက်မှရှိရလောဆယ်အဲ့ဆောက်ဖတ်နေရဆိုတာဟိုပေါ့ညနေရမှဖတ်တာပေါ့နော်ကျွန်တော်ဝယ်ထားတာတော့ကြာပြီဝယ်ထားမှကြာပြီဒါပေမဲ့ပထမတော့နာမည်လေးကလည်းနည်းနည်းထူးဆန်းလို့လေညီမလေးကအချစ်ကိုကိုးကွယ်သလားဆိုတော့ကိုယ်ကလည်းမကိုယ်ကလည်းတိချင်လို့နောက်တော့ပါကျွန်တော်ဆ iam နုနုရင်ဝါစောက်တည်လေတော်တော်များများဖတ်ဘူးလေကျွန်တော်သင်စားကျင်တာများနဲ့ဆိုတော့အခုလဲအဲ့ဒါဆ iam မိုးအင်းရစောက်တည်လေဖတ်ဘူးရပေါ့နော်အခုဆ iam မိုးအင်းရရဲ့အဲ့စောက်လေးဖတ်နေရဲ့ဆ iam နုနုရင်ဝါရဲ့စောက်တော့ဖတ်နေတယ်နင်းလေကြီးငါညစာမစားဘူးတကယ်ချင်းရဲ့ငါအဲ့လိုမျိုးအသီးလေးစားရတယ်ကျွန်တော်မနေ့ကကျတော့ထမင်းမနေ့ကလည်းထမင်းမစားကြဘူး तू ကကျွန်တော်ခေါက်ဆွဲလုပ်ကြွေးတာဗာလေဗီယက်နမ်ခေါက်ဆွဲတဲ့ကိုကရောက်ခူးတာကိုလုပ်ကြွေးတာ तू အဒီနေ့နေကင်းကြကျွန်တော်မစားကြဘူးအသီးပဲလီစားညီမလေးနှင်းလိုက်ရေညီမလေးကချစ်ကိုကိုးကွယ်ရတာခရောခရောကိုးကွယ်ပါတယ်လို့စားကောင်းတယ်မေးဝေးရမ်းစားကောင်းတယ်ကိုးကွယ်တယ်ညီမလေးကများညီမလေးကကိုးကွယ်တယ်ဆိုလက်လက်ဖြိုးခိုင်ထက်စောစုစုနွယ်ဘလို့ character တွေတိုးဆောင်နေလဲဆိုကျွန်တော်ကလေအကုန်လုံးကြည့်ဦးကျင်တာကျွန်တော်မလုံးကြည့်ဦးကျင်တဲ့ character ခက်ရှာရှာပဲဒါပေမဲ့ဘာပြီးပြီးတော့တာဝန်ပြေကျင်တာပေါ့နော်ညီမလေးနှင်းလဲဟီလို့ညီမလေးသွန်းသစ္စာစောလို့စုပ်ပြင်းပြင်းပဲဝမ်းခုနကြည့်မောင်လေးကအချစ်ကိုကိုးကွယ်သလားအဲ့ဒါကျွန်တော်ရေးလိုက်မယ်လေပီကာအော်ညီလေးရေမတွေ့ရကြမတွေ့ရကြပြီတဲ့ဆိုကောင်းပြောရကြပြီပီကာချူကိုကြီးကအချစ်ကိုကိုးကွယ်သလားဆိုရယ်စာအုပ်ပြန်ထုတ်မှာကျွန်တော်ကကြော်ကြော်အင်းလျားဆိုပြီးတော့လေကျွန်တော်ကကတော့ပါဆ iam မောက်နောက်တော့မဟုတ်ပါဘူးကတော့ပါမင်္ဂလာပါကိုတဲ့မောင်နှမဘယ်နှစ်ယောက်လဲတဲ့ဘွဲယူတယ်ခုနှစ်က2016မှာတခါယူတယ်အဲ2016မှာကျွန်တော် B-dash ဘွဲယူတယ်2000 I had tonight of course PI I will call you PI ဝင်ခုတက်လာပြီတက်လစ်သူခေါ်ရတော့မကင်ဘူးကျွန်တော်2016မှာက B-dash ယူရဲ2018မှာ18ဟုတ်တယ်တင်တယ်နော်18 19မှာဟုတ်တယ်19မှာနှစ်လပိုင်းလောက်မှာပေါ့နော်ကျွန်တော်က BE ယူရဲပေါ့တချို့မိကုန်းတော်တော်များများကျွန်တော်ဖြည့်ပြီးသားဟာကြီးဆိုတော့ကြော်လိုက်မယ်နော်ဆိုပြင်းပြင်းဒီဘက်ကဗီဒီယိုကောနဲ့ပြန်ပြောနေတယ်တဲ့ဟုတ်ကဲ့ပါအင်းတကယ်ချင်းပေါင်းသူတော်ကောင်းလို့လည်းစောင့်နေကြတယ်လေငငယ်ကပုံနေဖော်မယ်ဆိုရှေ့ဆုံးကခဏနေကျွန်တော်ရဲ့ director ကြီးကိုရောက်သွားလည်းမသိဘူးတော့ခေါ်ရကမကင်ဘူးဖြစ်နေတယ်ဒါဒီကဲမှာဒီနေ့အများကြီးဆိုတော့ကျွန်တော်တူတဲ့မိကုံးလေးကြော်လိုက်မယ်နော်သူရဲ့မိကုံးလေးကြော်ပြီးတော့ကျွန်တော်မဖြေရသေးရဲ့မိကုံးလေးတွေကျွန်တော်ဖြေပေးပါမယ်။ PI ရောက်နေပြီဟုတ်တယ် PI ကရောက်နေဘယ်ရောက်သွားလဲမသိဘူးနှင်းလက်ရေးငါ PI ကို join ပေးနေ။ तू ကဟိုတနေ့ကသူ့ကိုတနေ့က live မှာစကားပြောမယ်လို့ပြောရတာဘယ်ရောက်သွားလဲမသိဘူး။ PI อยู่ที่ไหน PI อยู่ที่ไหน
ဖျောက်သွားလည်းမသိဘူးကျွန်တော်တို့ရာဖျောက်သွားပြန်ပြီသူကကွန်မန့်တကြောင်ရေးပြီးတော့အဲဆရာနီခန်းကြီးတွေတအားသဘောကျတယ်တဲ့စတိမ်မဲ့ဘယ်နှပိုင်းလဲတဲ့သိကျင်ပါတယ်ကိုကျော်ထက်စော်လုပ်ပေးတဲ့အမှတ်တရပန်းစီအော်ကျွန်တော်အဲ့ဒါဟိုဘယ်လိုခေါ်မလဲဟိုကေဘဝေးပေးတော့အမှတ်ပန်းစီလေးပေါ့နော်လာဗန်နာတိတ်နာပါညီမလေးကျေးဇူးတင်ပါတယ်အပိုင်းကြီးကတော့အများကြီးကြံပါသေးတယ်အဲနောက်ပိုင်းအများကြီးလာဖို့ရှိပါသေးတယ်အများကြီးပဲမျက်နှိုးကပထမဆုံးပြောချင်တာဒီစကားမှာတော်တော်ရိုထားတဲ့ဖြင့်ဖန်လေးများတော်တော်ခံစားနေရပါတယ်မခံစားပါနဲ့ညီမလေးဇလန်းနဲ့မှမလို့ပါအဲပြင်မှာတော့ girlfriend ရှိလာခဲ့အဲ့လို glue site ချစ်ပေးမှလာရှင်နဲ့ရှိလာခဲ့ရင်တော့အဲ့လိုမျိုး glue site အဲ့ထထောင်ပို့ဦးမှာပေါ့နော်ကျွန်တော်အရန်ချစ်တယ်လားအခုလိုပြိတ္တနေနဲ့တူတယ်တပိုင်းတပိုင်းပြန်ကြည့်ရတဲ့ခန်းစားချက်လေးဆိုတော့ခန်းစားချက်တွေကပျော့ပါတယ်အဲကြောင့်မို့လို့ကျွန်တော်ကဟိုတပိုင်းတပိုင်းကိုကျွန်တော်ပုံလေးတင်နေဆိုတော့ကျွန်တော်ပြိတ္တတွေရှိတယ်ကျွန်တော် review လေးလိုချင်လို့ပေါ့နော်သူတို့ကကျွန်တော်ဇလန်း၈နာရီပြီးွားပြီဆိုတာနဲ့ကျွန်တော်ဘာတွေဟိုကျွန်တော်သူတို့ရှာစကားတန်လေးကြားချင်တဲ့အတွက်၈နာရီထိုးတာနဲ့ကျွန်တော်ပုံလေးတင်နေပေါ့နော်အဲ့ဒါအမြဲတမ်းပေါ့အဆက်ရှိမကြည့်ရသေးဘူးလေ MRT4 ပြောပြပါဟုတ်ကဲ့ပါဟိုဟာခဏနေကြလို့ရှိရင်ပြုံးပလီ application ကနေပြန်ကြည့်လို့ရပါတယ်အပိုင်း18ကိုမဘူးဟောကြော်ပါကြီးဆေဗာကမအောင်ဟိုမကျွန်တော်ကျော်ထက်စော်ရဲ့အကြောင်းဆိုအားလုံးသိကြပါတယ်တင်းတင်းလေးကိုဖနေရဖနေခါရှုပ်ကိုလဲစွမ်းနတ်ကတ်ထားတဲ့ပုံဟောမအများကြီးပဲပြောက်သွားလည်းမသိကာလာလေးကဘာလဲကျွန်တော်တကယ်တည်ကြလို့ပါတယ်အမြဲအပိတ်ချစ်ခင်နေရဲ့ဖန်ကဲတယောက်ဖြစ်မမစုပါတဲ့ကိုကိုကျော်တဲ့ဟာကောင်းလာပြီလားမမစုစုရေကျွန်တော်ကမနက်မိုးလင်းရင်တခါရှုခိုးတယ်မနက်မိုးလင်းဆိုကျွန်တော်ဟိုဖျားဆုံးတော့တေချာကပ်ဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်အတိတ်တန်တိုင်းဖျားရှုခိုးပြပါတယ်ဂါတာကတော့နောက်မှပြောပြမယ်နော်မအာနေပါဦးဒီကားရိုက်တုန်းကခက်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 ပင်မန်းတဲ့အခန်းဆိုရင်နောက်ကျွန်တော်အဲ့တုန်းကကျွန်တော်ရေမကူးတက်ဘူးပေါ့နော်တန်တာနဲ့တူတူရေထဲမှာအဲ့လှေတစည်းနဲ့လာလိုက်မယ်ပေါ့နော်အဲ့ခန်းလေးရှိအဲ့ဒါလေးကကျွန်တော်ဟိုခက်ခက်ခဲဆိုတာလေရေမကူးကရေကြောက်တာပေါ့နော်ရေဆွဲတော့အဲ့ခန်းလေးကကျွန်တော်တန်နေနဲ့ခက်ခဲတယ်ပေါ့နော်ဒါပေမဲ့ဘလို့ထွက်လာမှမသိဘူးရေနေခုံတယ်အဲ့ခါလေးဆိုရင်အပြင်မှာကောရိုတက်တဲ့သူတယောက်လာအပြင်မှာကတော့အဲ့လိုမျိုးရိုတက်ပါတယ်ချစ်သူရှင်ပို့ရိုတက်မှာပေါ့နော်ဒီစကားမှာပို့ပို့ပြီးတော့ချောလာပါကြောင်းအချစ်တွေပို့လို့လာပါကြောင်းခဏခဏရိုပြနေလို့ခဏခဏဟောရပါကြောင်းကျေးဇူးတင်ပါတယ်အာဒီထက်ရိုမဲ့အခန်းကြီးကနောက်မှာပို့တော်များသေးရဲ့ဗျာညီကို2ယောက်စာဆိုတာ2ယောက်စာပုံစံ2မျိုးနဲ့ရိုမိုင်းပါတယ်ဒါတော့မှအခုကလောလောဆယ်ရောင်နီဦးရိုတာပဲရှိသေးရဲ့ပေါ့နော်မိုးတောက်ဦးကဂရင်းမော်ရောက်နေတာပဲရှိသေးရဲ့ဟေးလေဆိုပြင်းငါ့ကိုဘာတွေပြောင်းနေရလဲအဲ့လိုပဲတငယ်ချင်းပေါင်းတူတော့ခေါင်းကဒီလိုချင်းဆိုပုံနေစောက်အောင်ပြီးတော့တချင်းဆိုဟာဝါသနာပါလားကိုရဲမြန်မာဆန်ဆန်နဲ့ free style ပဲဟာပို့သဘောကျလဲမြန်မာဆန်ဆန်နဲ့ free style ဆိုတော့နှစ်ခုလုံးသဘောကျပါတယ်ว่าเบี้ยว่าเลยเสียด็อกเตอร์ตั้นซอซูจีนี่แหละมิงลาบาเสียอีจนกูด่าจนตั้วลีดิโอเตชากิวไซไปเนี่ยด่าไลฟ์มาอกงเปียวไลด็อกเตอร์แซ่บ่เนาะแลมเบรอมาชื่อบาร์ตั้วเนี่ยปัดตะลุษิงด็อกเตอร์แซ่บแลมเบรอกูตั้วลุยาบาร์เลยโหลเสียเนี่ยด็อกเตอร์ตั้นซอซูบาจินจินญาไปอ่ะเนาะเสียကျွန်တော်တွားရင်လည်းပတ်သက်အမြဲတမ်း view site ပေးရလမ်းမတော်ဂျန်ရှင်မော်တင်ဟိုဘက်ချမ်းမှာပေါ့နော်ဒေါက်တာဇက်အဲ့မှာတွားနေပတ်သက်လို့ရှိရင်အကုန်ပြလို့ရပါတယ်အကိုចောင်းသားဘွားတော့ဟာဆ iam ရိုက်တာခံဘူးလားအကိုအစာတော်လားအဲကျွန်တော်အဲ့လောက်ကြီးစာမတော်ဘူးရစာတော့စူးစားတယ်ထဲမှာတော့ပါတယ်ဒါပေမဲ့ညံမကောင်းဘူးကျွန်တော်ကကိုနာမည်ပြောင်းဘလို့ခေါ်လဲနာမည်ပြောင်းတော့ကျွန်တော်သိမခေါ်ဘူးတီးကျန်တာလေးဖြည့်ပေးပါတော့တဲ့အေမီဖြိုးအော်ဟိုမှဖြစ်ပါပါပြီခိုင်မာထရီယာနောက်ထပ်အင်းဝလာဖို့အစီအစဉ်ရှိသေးလားတဲ့
မအမဒီဖုန်းမင်းသားရဲ့မှာအကြိုက်ဆုံးတဲ့အားပေးရဆုံးမင်းသားပါနော်။နောက်ထပ်လည်းဒီထက်မကအောင်မြင်ပါသေး။ကျေးဇူးတင်ပါတယ်ညီမလေးခိုင်မာပြို့ရေ။အေးဆိုပြင်းပြင်းငါ့ကိုဟားနေတာ။ငါမခံနိုင်တော့ဘူး။ဟာအေးတိတယ်ဆိုပြင်းပြင်းတွေ့မယ်အဲ့အုပ်စု You are I look tired today. This is please take care.ဟုတ်ကဲ့ဟုတ်ကဲ့အောင်ပြကုန်မယ်ဟုတ်တယ်အမမေခိုင်ကျွန်တော်နည်းနည်းဒီနေ့နည်းနည်းအလုပ်လေးနည်းနည်းများနေလို့အလုပ်လေးနည်းနည်းများနေလို့လုပ်နေနည်းနည်းများနေလို့ကျွန်တော်နည်းနည်းပင်ပန်းသလိုဖြစ်နေတာမျိုးလုံးဝအေးဆိုပြမင်းရေ OG ပြခိုင်းမယ်အဲ့နည်းလဲကြမှာငါဒီမှာပြောရတာရောမပြောဘယ်ရောက်သွားလဲမသိဘူးဆိုပြမင်းတော့ဘာလဲခဏကြီးပါကျွန်တော်ဒီနေ့စိတ်နဲ့ကိုယ်နဲ့မကပ်ဘူးဘာတွေဖြစ်နေလဲမသိဘူးနည်းနည်းမိုးတောက်စိတ်ကောက်တဲ့ပုံလေးလုပ်ပြပါရဲ့မိုးတောက်စိတ်ကောက်တာတော့ကျွန်တော်မလုပ်အခုလုံးဆုံးမလုပ်တော့ဘူးမမီးရတဲ့ဥဆောင်တော်လို့တဲ့ကျေးဇူးပါမမီးဟောပါဦးမြန်မာလေးသူစောင်းနှင်းဖြူရေးကျေးဇူးပါမမီးရောင်ဖြစ်သွားတယ်ဒီတော့ဒါစီနေကြနေနေအဲ့ဒီထိထိအေးရကျော်ထော့စော်အကြောင်းဆိုရင်းနဲ့စိတ်ဝင်စားပြီးတမျှဖြည့်ပြီးမယ်ဟုတ်ပါဘူးဖြည့်တမျှမေးပြီးမယ်တဲ့မပတ်စုမေမေကမောင်လေးရဲ့အနုပညာလောကရဲ့ဆောင်ရင်ခဲ့တဲ့အကြောင်းကိုသိကြပါရဲ့ကျွန်တော်အနုပညာကျွန်တော်2013လောက်မှာကျွန်တော်အဲမော်ဒယ်ပြိုင်ပွဲတစ်ပွဲပြိုင်ပူးရယ်ပေါ့နော်ပြိုင်ပြီးရောမော်ဒယ်ပွဲတစ်ပွဲပြိုင်ပြီးအေးချစ်ချင်းကြီးအဲငယ်တငယ်ချင်းတွေရောတငယ်ချင်းပေါင်းစုံမယ်ခေါ်ပေးတယ်အေးနင်တို့လေရှိသမျှတငယ်ချင်းတွေကိုဘွားတွေကိုလူတွေမခေါ်သေးဘူးသူတို့ကြီးပဲဖယောက်တော့လို့ဒီလူကနည်းနည်းဘူးနေပါတယ်ဆိုမှစောင့်ဝင်ခဲ့တဲ့အကြောင်းလေးဆိုရင်ကျွန်တော်မော်ဒယ်အရင်ပြိုင်တာပေါ့နော်မော်ဒယ်ပြိုင်ပြီးတော့အဲ့မှာကျွန်တော် first runner အဲ့ရတယ်ရပြီးတော့ကျွန်တော်နားလိုက်တယ်နားပြီးတော့ကျွန်တော်ចောင်းစာအရေးကြီးတော့ចောင်းစာလုပ်တယ်ပြီးတော့ចောင်းပြိုင်ပွဲမှာကျွန်တော်အဲပြောရဲခုနအရင်တော့ပြောဘူးတို့လို့ပေါ့နော်အိုတန်လင်းကျောင်းတစ်ကျောင်းလုံးစာမှာကျွန်တော်စုရပြီးတော့အဲတဟိုကင်းရပြီးတော့ဗောနော်ကြွားလာအောင်မကျုံလို့ရပြီးတော့ကျွန်တော်ဒီလောက်ကရဲ့ပြန်ပါခြင်းနဲ့စိတ်နဲ့ရောက်လာတာဗောနော်မပြန်ဝင်ခြင်းနဲ့စိတ်နဲ့ရောက်လာပါတူကချမ်းနဲ့တူကချမ်းရေကိုတည်းမှာလဲကြည်လိုက်ကိုတငယ်ချင်းနေပြီပဲအန်နီလုံးမောင်လိုပဲဖက်လိုက်မယ်နော်ရှိရနေမယ်ဘလို့ဖက်လည်းမသိဘူး။ตาကြည့်လို့တေးဥဆောင်ကောင်းအောင်ဘလို့တောင်းအောင်ဘလို့ဘသူကိုအားကြတေးဘလို့လေးချင်းခဲ့နှစ်ကိုယ်ခွဲမှာတေးဥဆောင်နှစ်ကိုယ်ခွဲမှာနှစ်ယောက်ထင်ရလောက်အောင်တေးဥဆောင်တော်လုံးလို့တဲ့။အော်ကျေးဇူးပါအနေကြီးအဲဒီကားမရိုက်ခင်ကကျွန်တော်ကိုဒါကျွန်တော်ရဲ့တမိခင်ရဲ့ MD4 ကနေပေါ့နော်တာဝန်ရှိတဲ့လူကြီးတွေကနေပြီးတော့အမေမွေးနဲ့ဒါနောက်ထပ် moment တင်တဲ့တခုကျွန်တော်တို့ဒီ MD4 မဝင်ခင်ကတော့တင်တဲ့ပေးထားရပေါ့နော်ကျွန်တော်တို့ကိုပြီးတော့ moment တင်တဲ့တစ်ခုပြအမေမွေးနဲ့ထွက်ပြီးတော့ကျွန်တော်ကိုဒါစုံငိုင်းပြီးတော့ဒီ character နှစ်ခုကိုခွဲဖို့အတွက်ဟိုမေမွေးကနည်းနည်းပြန်ထွင်ပြီးအမေမွေးကပြန်အစဆုံးပြန်ထွင်ပြီးတာပေါ့နော်သူလည်းအရန်ပင်မဲမှာလေအဲ့တုန်းကမေမွေးဆိုလေလူတွေပါပြောပြောတယ်ကို idol စကားကိုပဲယုံတယ်အော်ကိုလူတွေကြီးပဲ you're less than ကိုကပြိတ္တတွေ့ပုံမှာဘယ်တော့မှအလိမ်မပြောမဲ့သူမဟုတ်လို့ဟုတ်ကဲ့ပါညီမလေးမလိမ်ပါဘူးဗျာဆန္ဒမိုးကရင်ထဲမှာကဘာပြတ်နေပြီအိုက်တော့ကြီးဟင်းဘာလို့ပြတ်တာတော့အဲအကိုចောင်းသားဘွားတော့ကောင်းမလေးကအကိုကိုစာပေးတာခံရဘူးလားတဲ့မလိန်ချင်းတော့တဲ့ចောင်းသားဘွားတော့ကျွန်တော်စာပေးအောင်ကျွန်တော်တော့ပေးတာအမ်စလာပြီစောင်းဝင်းကြီးမေးတော့ဗကန်ဝတ်စုံတဲ့ပုံလေးတွေကျေးဇူးပဲတော့ညီမလေးကျောင်းသားဘွားတော့ကောင်မလေးကပြန်အောင်ကျွန်တော်တော့ပြေးရ။ဒါပေမဲ့အုပ်နေရမှာတော့အဲ့လိုကျွန်တော်နာမည်ရေးရတော့မြင်မှုရတာတခါငွေချင်းတွေပြလို့ပါ။ပို့ပဲပြရမှာပေါ့နော်ကောင်မလေးကပြေးပြ။ယောက်ျားလေးကပြရမှာပေါ့။ချစ်ပွဲလင်ကျင်ဇာလန်တွင်မှာမပပမိရစိမ့်နေဆိုကြည်နေကြရတယ်ထင်တယ်။ချစ်ပွဲလင်ရင်ဇလန်းမှာမတူ क्वे ပြရတဲ့အမှွာစေယုံနေရတယုတ်ဆောင်မိုးပဲဘလို့စ조사ခဲ့လေအဲအဲ့ဒါကြီးကကျွန်တော်အရှိမှတော့ဖြေထားဦးရယ်ပေါ့နော်
ซ่าๆเยอะอ่ะอกงไม่ดูอ๋อเนาะจนผีด่าบ่เนาะไม่ดูอ๋อเนาะเตียวส่องด่าบ่เนาะเอ้ยใจเด่นเนาะตันตามูเต็งเนาะซုံเนี่ยเว้ยไลฟ์ลาเกยอ่ะมะล่ะเสิทโทโบ่แหละจอยไล่เมตันตามูเต็ง THAအိမ်စာတွေပြီးအောင်လုပ်ပါအောင်အမအိမ်စာပြီးွားပြီပြီးွားပြီဆိုတာလေကျွန်တော်ဒီမှာ Google Drive မှာ save နေရမပြီးသေးလို့အဲ့ဒါစောင့်နေတာမစောင့်နိုင်တော့ကျွန်တော် live ထားလွှင့်လိုက်တာပြီးွားပြီမှာအကုန်ပို့လိုက်မယ်နော်ကျွန်တော်တနေ့လုံးအဲ့ဒါ email ပို့ဖို့အတွက်အဲ့ဒါဓာတ်ပုံ video ရိုက်လိုက်ဟိုအိမ်မှာအကိုပဲရှိတော့ main ကလေးနေရာပြောခိုင်းရတာအာရီတော်ပေါက်တယ်အဲ့တော့အမကိုခေါ်အမကမိန်းမနေရပြောခိုင်းနေကိုယ်လန့်ကြည့်ရီလိုက်တနေ့လုံးရိုက်လို့မရဘူးမရဲ့အဲအကြောင်းမို့ပါဒီနေ့တော်တော်တိုင်ပတ်တယ်ကျွန်တော်မောင်းနှမရီစတခုကိုလေကျွန်တော်10ကောက်လောက်ရိုက်လိုက်ရတယ်သူတို့ရီနေရနဲ့လေကျွန်တော်လည်းရီနေရပါပဲအဲအကြောင်းမို့ပါမရီကျွန်တော်ပြီးွားပါပြီဒီနေ့ပို့ပေးပါမယ်စူနေပြီဟာကျွန်တော်ဘယ်လို join ဘယ်လိုခေါ်ရလဲမသိဘူးพี่อ่ะเยพี่อ่ะเยอ๋อตันตามูติงเนี่ยเบี่ยวตัวอ่ะฟินเดตตันมูติงอุ้มอ่ะจนอะคือเสกกว่าอีกโปไล่ต่อมาเนาะอุ้มอ่ะจนไอ้ซ่านี่ปี้ตัวไปจนทีนี้ยีอ่ะอะไรหลุดเลยยีอ่ะป้ายองยาวเลยမတော့အရင်ပြောဖေးရပါလားမသိဘူးနေအိမ်စာရေလုံးညာနေရေလုံးငါ့မိန်းကလေးညာလာပြောပြရမလားလာပြောပြီးမဝင်နေcrash ခဲ့ဘူးလားတဲ့ဘယ်ရွယ်မှာစ crash တာလေတဲ့ဆိုတော့ကိုယ်တန်းဆိုင်တယ်မော crash လို့အကောင်းဆုံးရွယ်ပဲအဲ့စမှာလည်းစခိုးကြဘူးလားတဲ့မခိုးကြဘူးလို့မပြောပါဘူးတငယ်ချင်းတွေလည်းအမှတ်တရတာအများကြီးပဲမိဘတငယ်ချင်းတွေချင်းထည့်ခဲ့ဘူးလားလည်းအများကြီးပဲအဲ့ဒါလည်းအမှတ်တရဆိုရင်ဘယ်အမှတ်တရဆိုကျွန်တော်တက္ကသိုလ်ကျောင်းသားဘွားကတော့စုံမဲကိုရဲ့အခြေအေးကိုမမေးတော့ဘူးနော်အကိုနောက်ထပ်ဘလို character မျိုးနဲ့တရုပ်ဆောင်ကျင်လဲဆိုတာသိချင်ပါတယ်ရှင်နဲ့ညီမတို့ fan တွေကလည်းအကိုကိုဘလို character နောက်ထပ် character ကတော့ကျွန်တော်ဘလို character လာအကောင်းဆုံးလုတ်ချင်ပါတယ်ပေးရတဲ့ character ကျွန်တော်အဓိကတော့ပေးရတဲ့ character တာဝန်ကျင်တဲ့စိတ်ပေါ့နော်ဘယ်လိုဟာပဲလာလာအဲ့လိုတော့လုပ်ချင်ပါတယ်အာဒီကားလေးပြီးရင်နောက်ထပ်ဘယ်လိုကားလေးရိုက်ချင်လဲတော့ထူးထူးဆန်းဆန်းကားလေးလေးရိုက်ချင်ပါတယ်ဒီနေ့ကျွန်တော်အဲ့နဲ့ညလုံးနေဆင်းလာအဲ့ငါဒီနေ့ကျွန်တော်မောင်နှမကြီးမနေ့ကတနေ့လုံးဗီဒီယိုထိုင်ရိုက်နေရတဲ့မအိပ်ရသေးဘူးငါတို့နဲ့အမှတ်တရပြောအေးရောက်လာကြပြီမေကောင်းဆွေကောင်းကြီးပဲ Facebook ထဲမှာတွတ်တစားကြောအဲ့ဒါသူတို့နဲ့အမှတ်တရဆိုရင်ငါတော့ကုန်မှာတော့မဟုတ်ဘူး live တော့ပြီးသွားမှာငါတော့ပြောလို့ပြီးမှာမဟုတ်တော့ We stand with you တစားကျေးဇူးတင်ပါတယ်ကျမကို crash လာနှိမ့်လိုက်နှိမ့်လိုက်ရငါနင်းငါ crash ခဲ့ရ crash ခဲ့ရကြပြီကိုလူတွေမမြင်ရဘူးတို့တွေဒီပဲ live မှာအလူပဲ
အလူပဲတော့လောက်ဖြစ်မှာလေတဲ့အင်ကြီးတွေမတော်လို့အစ်တချောအလူကကျွန်တော်အမှန်တော့လေဒီကျွန်တော်ဟွာလောက်မှာဟိတ်တယ်လားပြင်ခန့်ရေကဲလာဒီခေါ်ကြည့်အောင်မသူမှခေါ်လို့မရဘူးဖြစ်နေဗီဒီယိုကောလ်ကိုကြီးရဲ့အပြင်မောတခင်ဟင်းချက်တက်လာတယုတ်ဆောင်ရဲ့စကားမှန်သမျှဘယ်ဇလန်းလေးနဲ့ဘယ်လိုပုံစံလေးအကြိုက်ဆုံးလဲအဲအခုကျွန်တော်ငါးကားမှာငါးကားလုံးကြိုက်တယ်ဒါပေမဲ့အကြိုက်ဆုံးကတော့အကြိုက်ဆုံးရဲ့လိုတော့မရှိပါဘူးအကုန်ကြိုက်ပါတယ် EK မင်္ဂလာပါအေးတန်နာအောင်ချစ်ညင်းဘာဒီရေးနေရလဲဘာဒီမှတ်ထားမှလည်းမသိဘူးတူတူကြီးပဲတန်တားကြီးဘယ်ရောက်သွားလဲခန့်လေဘယ်ရောက်သွားလဲခေါ်လို့မအောင်မတီတော့အမီဆော့ခရက်ချာဟုတ်တယ်ဟေးဟုတ်တယ်ဟုတ်တယ်ဘုံမတီတော့အမီဆော့ခရက်တာခုဟာပြေဖို့မပြေအောင်သူတို့ပတ်ပြေနေရတယ်တော့ကမလို့အဲ့ချေနေပါလေဆိုလူကြီးလူလက်လူငယ်ကလေးပေါက်စားလေးတွေမှာတဲ့ပစက်ဖျားမှာဗာလဲဟာခြေမန်းစားနေတဲ့ဆရာကြီးအမင်္ဂလာပါတဲ့ဖြေပေးမယ်ဆိုလို့မေးပြီလေကဆုံလာပြီညောင်ရီသားတွန်းတာအော်ညောင်ရီသားတွန်းတာတယောက်တည်းတော့မဟုတ်ပါအော်တယောက်တည်းတော့တွန်းလို့မရပါဘူးတပ်ပုံရိုက်ပေးတာတယောက်တည်းမဟုတ်ပါဘူးကျွန်တော်ရဲ့အမအရင်းနဲ့တွားတာပါအမျိုးသမီးသူကြီးကတဲ့အခုမှချစ်ကြမှာဝင်းရံကြမှာချစ်ကြီးတွေ့အချစ်ကြီးပါတွဲပါလာတော့ဟက်တီပါဟမ်တီပါနဲ့မကြီးအပြေဝချစ်လို့ရပါတယ်ဒီထက်အောင်မြင်မှုယူပါအောင်လားဆုံးလို့နယ်ွယ်တဲ့တော့ပဲဖောက်ပါတော့မယ်စိတ်ထဲမှာတော့တော်တော်စိတ်မကောင်းကိုကြီး MRT ဘွဲ့ထိတ်တန်းမင်းသားတရုတ်ဆောင်ကောင်းအရန်ကောင်းလို့နာမည်ကြီးမင်းသားဖြစ်လာနိုင်တဲ့အရေးချင်းရှိတဲ့သူတော်တည်င်းကြောင့်ထိတ်ခိုက်ဟုတ်ကဲ့ပါသိမ်းကောင်းဖြစ်เสียမှရှိပါဘူးအာရှက်သွားပြီဟိုအေးရေးကြနင်းတော့ပဲမင်းမျက်မောတငယ်ချင်းဟိဟောဒါဆွေမျိုးတွေပဲရှိရအောင်အမျိုးတွေရောငယ်ပေါင်းကြီးပေါ်တွေမင်းလေးချစ်ပွဲတဲ့ဟောပင်းတရမှာကကျွန်တော်နှစ်လလောက်ရခဲ့တာဗျအရင်ပြောဖို့ကောင်းလဲမဆုနွယ်လိုက်မိုက်ပြန်လာပြီလားတင်းတင်းဆွေအဝေးလေးလေးဖြိုးလာပြီကျွန်တော် join လို့လည်းမရတော့တနမူ bring friend ကနေ call လိုက်တယ်ဒီကိုကလည်း live ကမှာအဲ့လိုမပြောဘူးဘယ်လိုခေါ်လို့ခေါ်မလဲဒီနောက်တော့ခေါ်ရလဲနေ့လေးရွေးငါ့တင်ပေးပါအောင်ဟုတ်ပါအောင်ကျွန်တော်တို့ join ပေးပါမယ်တန်တာတို့ခန့်တို့ driver တို့အကုန်လုံးမို့တငယ်ချင်းတွေခေါ်မို့တို့တွေပဲမြင်နေရလို့ပါဟိုလက်တွေရှိပါသေးတယ်။ Free Defend ကနေခေါ်ပါဆရာကြီးရဲ့ဘလူခေါ်လာရင်အဲ့ဒါကခဏလေးနော်ကျွန်တော်အဆူပြေတည်ရဲ့ငါမသိဘူးအေးငါလည်းမခွတ်တော့ဘေးမှာ invite ကိုနှိပ်လိုက်တယ်ချိုင်းစိန်ကို join ပေးပါတဲ့ချိုင်းစိန်လည်းမရှိဘူးညီမကြီး
invite နေတာလည်းမရဘူးဖြစ်นี่ได้ได้มาเวทีได้เวทุกคนอะไรล่ะอะเปญมาส่วนนี้เนี่ยเมย์ผิวๆโลเมนตลีโกตบอดจ่าล่ะอยู่ๆเลยชิเสียเลยป่ะตบอดจ่าเสียเลยเสียเลยคาแรคเตอร์โอ้ยกูไอ้เนี่ยเจนได้หมดสิล่ะสิบาร์เลยเสียเลยคาแรคเตอร์ของจนกูไรแล้วใช้แต่คาแรคเตอร์ป่ะဖြစ်ချင်တော့ဒီနေ့က messenger မရှိဘူးဒီမှာစကားအဲမေးစရောက်ကထန်ရာမျက်နှာပြင်တာမဟုတ်ဘူးဗျအဲ့ဒါမေးစရောက်ကထန်ရာမျက်နှာပြင်တာလို့လားတဲ့မျက်နှာပြင်တာမဟုတ်အဲ့ဒါမိုးတောက်ဦးမှာပေါ်နေတွေ့တာမှာအဲ့ဒါကျွန်တော်မေးစီကွဲရတာဗျငွေတော့ချော်လဲတာနှစ်ခါတိတိကျွန်တော်မောင်တော်မ3ယောက်လုံးတစ်ယောက်ကိုမေးစီကွဲရတဲ့ဒဏ်ရာနှစ်ချက်စီပါတယ်ကျွန်တော်မောင်တော်မ3ယောက်လုံးကျွန်တော်အဲ့ဒါကိုးတန်းတော့တစ်ချက်ငွေတော့တစ်ချက်စပိန်စီးနေမေးစီကြီးကွဲသွားတာအဲ့ဒါအမလေးကငါမောလိုက်တာအေးခဏလေးနေပါဦးခဏလေးဒီပေါ့နားနေပါမကျွမ်းကျင်ဘူးအဲ့ကိစ္စတွေခဏဆရာလေးမတွေ့ရကြဘူးဟာဟိုဟာလေးအကိုကြီးဟုတ်တယ်မတွေ့ရကြဘူးတတိယလေတဲ့တတိယနေပါတယ်တတိယဝင်းမြင့်ကျွန်တော်လေးဟိုအများကြီးမများလို့ပါတခြားကျော်ရအောင်ကြီးခဏတန်တာ messenger မှာပို့ရဆိုကျွန်တော် messenger ကို join မရအောင်ပေါ့နော် messenger ကိုကဒေါင်းလုဒ်လုပ်လိုက်တာ default messenger မရှိဘူးဗျာเอามาพูดได้ invite friend to be your focus อะพูดต่อแล้วนะ bring a friend อะทํามาบอกแล้วไม่ดู bring a friend ครับกูอีตะคุกๆပြောပါအောင်เนี่ย wheel ดิใส่ปูเนี่ยสว่าพอใส่ปูล่ะเลยญาติบ้ามาใส่ไม่ปูอ่ะเนี่ย everything is okay ใช่เนาะสุปีอุทานပြောแล้วที่เซมาร์เนี่ยเอตันอูมาตานามูเตยโหเนี่ยฉิซ้อมเเละฉิลุเตยรอมเเละยมงคูอ่ะเอဟုတ်တယ်อ๋อโหดเลยขอได้หาเนี่ยไม่อยากอูทีเนี่ยสุปีอ่ะเปียวเนี่ยขอลูกไม่อยากหรอกอูเลยเพราะว่าดีอ่ะไม่ขอลูกไม่อยากหรอกอูเปียวเนี่ยฉันขอเลยดีมาเดี๋ยวพี่จะขอเนี่ยไม่อยากอูเพียงเนี่ยจอยอะกูมาสัก
ဆိုပြီးပို့ invite friend to watch ဆိုပြီးတော့cross across လောက်တာခါလည်းမရဘူးဟုတ်တယ်မရဘူးထင်တယ်တန်တာလည်းမရှိတော့ခါလည်းမရှိတော့ခေါ်လို့မရဘူးထင်တယ်ခေါ်လို့မရဘူးတဲ့အဲ့ဆိုရင်ကျွန်တော်ဒီရပဲခုနကျွန်တော်မေးတိုင်းမေးခွန်းနေပဲထပ်ဖြေလိုက်တော့မယ်နော်ချစ်ကိစ္စမေးကြတဲ့ကမလို့ဖြေရမလဲအကြောင်းနေထန်းနေပြီပဲဘလို့ပြောရမလဲဆိုတော့လေတချင်ပြီးအာနေအောင်အဆိုရင်ဘယ်ရောက်သွားပြီလဲဆိုတော့ခဏလေးတော့ကျွန်တော်ဘယ်ရောက်ရောက်အရောက်ပြီစူးစမ်းမှုတွေအားတက်စရာပါဒီထက်မကပုံမအောင်မြင်ပါစေတဲ့อ่าเจซุตมาเลยเอตันนี่ล่ะจောက်โลโอเคป่ะมีคนเนี่ยจะบลูเพียเป็นจ่อกုံอีกละอมมาดิสันลันนี่ซาพี่ออเดอฉิพ่วนเลญญ์สันลันที่อเมยอาเป็งนี่มาแฟนเกมเดียวป่ะเดแล้วถ้าสันลันด้วยเหมียวก็เลยอาเป็งอกูอเมยวินยามมาเป้เจซุหมายติมมาเลยกูดาพี่มาตะเก้ดอกเตอร์ซูအာဆရာလေးရောင်နီလို့စိတ်ထားရှိမှလားတဲ့အဲဘယ်လိုပြောရမလဲဟုတ်ပါတယ်ကျွန်တော်အဲ့လိုခက်ပြပြနေတတ်တယ်ခက်ပေါ့ပေါ့ပေါ့ခက်ပေါ့ပေါ့နေရတယ်လို့ဖြစ်အလုံးဝဖိုင်မရဘူးဟုတ်တယ်တန်တာရေဝါရေပြုတ်ဖြူရေဟုတ်ပါဘူးဖြူရေအော်ရှုပ်ကုန်ပြီဟိုဟာဒီမှာဖိုင်လုတ်ထားတယ်ဗျဘာလို့မရလဲမသိဘူးခေါ်လို့မရောက်ဖြစ်နေရဗျခုနက PI ကိုခေါ်ရလဲမရောက်ဖြစ်နေမိသားစုနဲ့မွေးရစာတည်မိသားစုက9ယောက်ပါစုစုပေါင်းမွေးရစာတည်ရန်ကုန်ပါ THIN တင်းလေးရမင်းချင်တာတွေကအများကြီးပဲဒါပေမဲ့ကြော်သွားရတဲ့ပါသွားတော့တဲ့အဲဒီခါတော့မကြော်ပါနဲ့တော့တဲ့အချောင်းကိုမူလာတန်းကနေအထက်တန်းထိမတက်တာမူလာတဲ့ဟာကျွန်တော်အာမက6တောင်းတကုံမှာတက်တယ်အထက်တန်းကကျွန်တော်အထက်က2ဒီမှာတက်တယ်အထက်က2က6တန်းနောက်10တန်းကနင်းကြောင်းပါအလက်က2ဟုတ်တယ်အလက်ကဆိုရင်ကျွန်တော်အထက်တန်းနဲ့တွဲတာမလို့ပါငယ်ဘွားတော့အခုထိမှတ်ရနေတယ်အမှတ်တရဆိုတော့အမှတ်တရတွေကအများကြီးပဲကလေးကလေးတော့အဲ့လိုမျိုးတရုပ်ဆောင်သွားလျှောက်တာတော့အမှတ်တရပါဘောနော်ဒီနေ့နည်းနည်း sorry ပါကျွန်တော်နည်းနည်းပင်ပန်းပြီးတော့နည်းနည်းပြိုင်းနေလို့ပါဘလိုတိုက်မျိုးသဘောကျလဲဆိုတော့ဘလိုတိုက်မျိုးသဘောကျလဲဆိုတော့ဘလိုတိုက်ပြေလို့တော့မရှိပါဘူးစာကြီးနည်းနည်းကောင်းပြီပါဆရာလေးတော့မူမူချိုးအောင်ကိုကိုရအောင်ကိုကိုကျေးဇူးပါကိုကြီးရဲ့ညီလေးမေးခွန်းဖြေပြီလို့မေးခွန်းမေးပြကျေးဇူးတင်ပါညီလေးရဲ့ညီလေးမေးတာကဟိုဟာလေဘယ်လိုမြင်လဲဆိုတော့ဘယ်လိုမှမမြင်ဘူးဘာဖြစ်လဲဆိုတော့အကိုကကြတော့ဒါအားလုံးကတသားတည်းပဲလေနော်ဘာမှထူးထူးဆန်းဆန်းမှမဟုတ်တာဆိုတော့အဲ့ဟိုခုနကမဖြေဘူးဆိုတာလေဒါကထူးထူးဆန်းဆန်းဖြေရမယ်မေးခွန်းတစ်ခုမဟုတ်ဘူးဆိုပြီးတော့လည်းအကိုမဖြေရပါဒါဆိုတော့လူလိုက်တာက human right ပဲလေအကြောင်းမှာအောင်ကိုကိုကြီးညီလေးအောင်ကိုကိုကြီးတကယ်ဖြေပြရမှာတော့ကိုကြီးရဲ့ညီမလေးကိုဖြေပြဖို့အစီအစဉ်ရှိလားရှင်ဖြေရမှာတော့အကိုကတူးပြီးတော့တာလာမဟုတ်ပါဘူးဗျာကျွန်တော်ကအကိုရှိရညီမလေးကြောက်ရှိပါတယ်ဝ
we left group တွေ ਆ ਏ post တွေဝင်ကြည့်ဖြစ်တာပြောပါဝင်ကြည့်ဖြစ်ပါတယ်ကျွန်တော်အမြဲတမ်းဖတ်ပါတယ်ကျွန်တော်တတ်နိုင်တယ်လောက်အမြဲတမ်း reply လုပ်ပါတယ်ဟုတ်ကိုကိုကျေးဇူးပါညီလေးမေးခွန်းပေးပါကားရီအားရပြီမှာနော်အပိပါအဲ့တဲ့ထိုင်နေမိကုန်းနေတူမယ်ရှောင်းနီမိုးတောက်တို့ဇကားလေးကိုဝဲကြီးလို့မဟုတ်အောင်ဦးရဲ့နောက်ထပ်ဇကားလေးမိတ်ဆက်ပေးပါအောင်နဲ့နောက်ထပ်ကားလေးကမလာသေးပါဘူးဗျာကျွန်တော်ကဟိုအများကြီးအများကြီးကြံပါသေးတယ်အဲ့ဒါဖွင့်ရင်ရပြီတန်တားကြီးတန်တားဘယ်လိုဖွင့်ရမလဲဒေါင်းလုဒ်တင်Only me. Friendly friend. You know, you make no me out. My feeling, the machine is kind of gone. You know, so you can join that you are. Tata. Okay. You have your guest request go point out in a. မင်္ဂလာပါလိုင်းကြွားလို့ပါ sorry လိုင်းကြွားလာကျွန်တော်ကလိလိုက်လို့လားမသိဘူတို့ပါခုနကျွန်တော်လှုပ်လိုက်တာဘလိုင်းကြွားလို့ပါဘုံနဲ့မှာလိုင်းအောင်ကောင်းတော့ဘာဖြစ်နေရလဲမသိဘူး live လေးကိုပြန် share ပြီเนาะကျွန်တော်ဒီနေ့လောက်ရတာလည်းအစင်မချောဖြစ်နေရဖြစ်နေလားမသိ Sorry ပါကျွန်တော်လုံးလိုက်တာကြောက်ပါလို့ပါခုနဘယ်ထိရောက်ပါလိမ့်လားမသိฮานายุกิฮานายุกิရဲ့မင်္ဂလာပါသူရနိုင်နဲ့မင်္ဂလာပါကိုချောထက်ဆိုရေးရဲ့မင်္ဂလာပါမဝင်းတီတီကိုမတွေ့ရကြပြီsorry ပါခုနပြောနေတဲ့ဟာကြီးဟုတ်နေပြီဟာကိုလိုင်းရကြာသွားလို့ဦးရလိုက်တာဘယ်ရောက်သွားလဲမသိဘူး
ဲကျွန်တော်ခဏခဏစကားပြောပြီးမှပဲနားလိုက်ပါတော့မယ်ကျွန်တော်ပြောလက်စာကြီးရှိနေရောလေမိသားရဲ့မိကုန်းနေအောင်ဘယ်ရောက်သွားမလဲအဲမကောင်းလားမသိဘူး post တွေပါပြတ်သွားပြီဇင်လေးရေမင်္ဂလာပါမတွေ့ရကြပြီဟုတ်မြတ်တွင်းကြောင့်နေအောင်မဟုတ်ပြကျွန်တော်မနေ့ကလည်းအစောကြီးထားညကလည်းဟိုအိတ်တာနည်းနည်းနောက်ကျသွားလို့ပါကိုရီယိုရှင်းရေးစားပါအောင်ဘာဖြစ်သွားလဲမသိဘူးကျွန်တော်မေးခွန်းဖြေဖို့ဟာရေအကုန်ပြတ်သွားပြီရှိတော့ဘာလို့ဘာလို့လိုက်တာလဲဒီဒုက္ခပဲမိကုန်းဖြေပေးရဟာဒီခုကမရှိတော့ဘူးရအောင်အဲ့ဒါဒီရပဲ live မှာပဲကျွန်တော်စကားပြောလိုက်တာကိုကြီးကြားမကြီးကောင်းပါဝီလက်တွေနဲ့ပြပြရှင်နေပါဟုတ်ကဲ့ပါအီမီဖြိုးနောက်နေ့မှပြောလဲရမယ်ဟုတ်ကဲ့ပါနောက်ကျွန်တော်ပြီးမှပဲ AC နားလိုက်တော့ပဲဒီနေ့ကဒီနေ့လုံးအဲလှုပ်ရှားရှားကြီးလုံးနေနည်းနည်းပြိုင်းသွားလူကပြီးတော့ line လည်းမကောင်းဘူးဗျာကိုကြော်မျိုးဘူမင်္ဂလာပါကိုအားပေးနေပါရဲ့ကျေးဇူးတင်ပါတယ်ကိုကြီးမန်လီလာမတွေ့မယ်နော်မကြီးမတွေ့ရကြပြီဟုတ်စနေတနင်္ဂနွေကျွန်တော် Instagram မှာလွှင့်တာကိုစူးစမ်းပါမယ်ကျွန်တော်မေးခွန်းနေဖတ်မေးခွန်းဖတ်တဲ့ဟာမရှိတော့ဘူးဗျာဘယ်ရောက်သွားလဲမသိဘူးပျောက်သွားလို့ပါစိတ်မရှိပါနဲ့မေးခွန်းဖတ်တဲ့ဟာတွေကျွန်တော်ဝေါ်မှာမရှိတော့ဘယ်ရောက်သွားလဲမသိဘူးတော့ရပြီလန့်သွားပဲကဲဟုတ်ပြီတော်လဲလဲပဲလောက်တော့မယ်စကားပြန်ပြောမယ်နော်ရတဲ့အချိန်လေးပါကျွန်တော်ရဲ့ခုတနေ့ကအယုတ်ကြီးကနင်းနေနေရွှေ့တာစာဖတ်တဲ့အဟိုင်းနင်းနေနေရွှေ့တာထိုင်ရတာနင်းနေခတ်လူပြိုကြီးလောက်ဖို့အစီအစဉ်ရှိပါလားမရှိပါဘူးဗျာဟုတ်ပြီဒီနေရာလေးတော်လဲလဲစကားပြန်ပြောလို့ရအခုထိုင်နေတာတွေ့ရပြီစကားပြောလို့ရပြီအညောင်းတက်တာဝိုင်းခုနအညောင်းမတက်တာအောင်နားလိုက်ပါတော့တဲ့ကြည်ရစိတ်မချမ်းသာလို့တဲ့ပင်မန်းနေပင်မန်းတော့ပင်မန်းမှညီမလေးရဲ့မမတ်စကားအများကြီးပြောမယ်လို့ခရီးပေးတာဆိုတော့မအောင်ရဘူး Instagram မှာ live လွှင့်မယ်ဆိုကြိုပြောပါတော့ကြိုပြောပါမယ်ဟိုကခုနဟာလေးပဲဆောရီပါကျွန်တော်ဖိုင်လေးနည်းနည်းစာနေရောလေလူကအာရုံနဲ့မနှက်စာပဲစာသေးရဲ့မနေ့ကအကူလုပ်ပြီးခောက်ဆွဲတဝဲဝဲစားရတယ်ကျွန်တော်ဘာမှမစားရသေးဘူးဆိုတော့နည်းနည်းပြိုင်းသွားလို့ပါဒီနေ့တော့အလုပ်ဒီနေ့အီးမေးလ်ပို့စရာရှိတဲ့ဟာကြီးလုံနေရောလေဟိုအစားမစားဖြစ်ဘူးမေ့နေရအခုမှဘိုက်စားရစားရတယ်ဘာမှမစားခောက်ဆွဲတဝဲတမန်လုံးခောက်ဆွဲတဝဲပဲစားရသေးရောလေအားကြောင့်ပါနည်းနည်းပြင်ပန်းသွားပါ
ဒီ live လေးကို share ပေးနော်ဒါမှအမေကအများကြီးမေးလွယ်လူရောဟာဖြစ်အောင်အာဘယ်ရောက်သွားပြီလဲဆိုတော့ဒီနေ့တဲ့စိတ်ပူနေတဲ့တည်လေးတစ်ခုကိုဖြည့်ပေးပါလားဘာမှစိတ်မပူပါနဲ့ဗျာဒီနေ့ကျွန်တော်ဘက်ကတခုခုဆိုလို့ရှိရင်ကျွန်တော် Facebook ကနေပြီးတော့ကျွန်တော်ရဲ့ချက်ရတဲ့သူတွေအကုန်လုံးကိုကျွန်တော်ပြောပြပါမယ်အကျွဲကြောင့်မလို့အာဘာမှစိတ်မပူပါနဲ့ကျွန်တော်ပြောမပြောသေးဘူးဘာမှစိတ်မပူပါနဲ့တခုခုဆိုလို့ရှိရင်ကျွန်တော် Facebook ကနေကျွန်တော်ပြောပြပါမယ်ကျွန်တော်အရင်စိတ်မပူပါနဲ့ချစ်လို့ရပါတယ်အကုန်လုံးချစ်ပါရေဘူးပါယူရနော်အခုမှရေတောက်ဖို့တဲ့ကျွန်တော်တနေ့လုံးရေလည်းတိတ်မတောက်ဖြစ်ဘူးညာပြီးရင်လည်းကျွန်တော်စားပြစ်တော့မှာမဟုတ်စားပြစ်တော့မှာမဟုတ်ဘူးဆိုတော့အတီးပဲစားပြီးတော့နည်းနည်းနှောင်းနေပြီးရင်ကျွန်တော်နည်းနည်းဆော့ဆော့အိတ်မှရမယ်ဒီနေ့တော့ရှင်နေ क्वे နေပါပြီအဲ့တော့ရေမ क्वे ပါနဲ့ဗျာရင် क्वे စရာမဟုတ်တာနော်အခုချိန်မှာကျွန်တော်အခုချိန်မှာကိုရှိရဲ့ဝီလက်ထဲကလူပေါင်းအများစွာနဲ့ပေါ့နော်အခုကျွန်တော်ချစ်တဲ့လူတွေအားလုံးတော့ကျွန်တော်ဟိုပေးဆက်ရတာပေးဆက်ရတယ်ဆိုတာပေးဆက်ရတယ်ဆိုတဲ့စကားမဟုတ်ဘူးပေါ့နော်စူးစမ်းရတာဟိုမဝသေးဘူးကျွန်တော်မှလောက်ဆရာအများကြီးကြံပါသေးရဲ့အဲ့ဒါကြောင့်ပေါ့especially တခုခုဆိုရင်တော့ကျွန်တော်ပြောပြပါမယ်လူမျိုးကြီးတော့ကျွန်တော်ဘယ်တော့မှမလုပ်ပါဘူးဘောင်းမာရီရှိလားရှေးနဲ့ပြူပြူဘုသူ့ဘိုးချစ်လဲတဲ့ဘာយ៉ាងကြိုက်လဲကျွန်တော်ကြိုက်တာအပြာရောင်မှာဘုသူ့ဘိုးချစ်လဲဆိုတော့နှစ်အောင်လုံးတူတူချစ်ပါတယ်ဘာဖြစ်လို့ဆိုတော့မိုးတောက်ဦးយ៉ាងနေဦးဆိုတော့လေအကိုတဲ့တခုခုမှားလုပ်တဲ့အခါနောက်သားရတာရှိတာမရှိပါဘူးကျွန်တော်မှာမင်းကနေတူတူလေးဖြစ်နေတီတီယူမှာဗန်းနှစ်ခုနှစ်တွေကရှိနေတာလေကျွန်တော်တီတီယူမှာအညောင်းနေတို့ပဲထိုင်အောင်ပါနော်ကျွန်တော်တီတီယူမှာက2012ကဖြစ်မယ်ထင်တယ်ဟုတ်တယ်အရေးကကြည်နေတယ်လိုက်လွှင့်တော့အတန်ထွက်နေတာမရဘူးတဲ့ FA ဂိုင်းချုပ်ကြီးကိုစိတ်ပူတယ်စိတ်မပူပါနဲ့ကို့လူတွေကလေဗျောင်းမြန်ကို့လူတွေကကြာကို့တယောက်ထဲနေမှာစိတ်ပူကြတာဗျာကျွန်တော်ရဲ့ကျွန်တော်ဝီလက်တော်တော်များများဟုတ်လားတော့မသိဘူးတယောက်ထဲနေမှာစိတ်ပူနေကြတယ်ဝိုင်းပြည့်ရေမင်္ဂလာပါစိတ်မပူပါနဲ့ဗျာတယောက်ထဲနေမှာအာနားလိုက်ပါတော့တယ်မနာသိပါဘူးပြောဦးမှာပဲแฟนเนมตะตะไปผู้จ๋าจนเอาอาจารย์ๆนี่ไปบาล่ะไอ้แฟนเนมตะตะไปผู้จ๋าจนเอาบลูไปหยอมเลยไม่ติดอูเปียอะล่ะจ้ะรอแฟนเนมตะตะไปผู้จ๋าจนเอาไม่ไปตัดอูเปียตุ๊ญาเนี่ยหล่าๆนี่ไปตัดเด้เลยไอ้หลุမျိုးไม่ติดยောက်จ้านี่สอบลูไปหยอมเลยไม่ติดจนเอาไอ้หลุนี่แฟนเนมนี่ไปบาล่ะหลุเปียจนเอาไอ้หลุนี่တော့ไม่ไปตัดอูโกแฟนนี่ไปตัดหมั่นไล่ป่ะรอဟုတ်တယ်တယောက်แท้တော့မနေねဟုတ်တယ်ကျွန်တော်လူတွေอ่ะยังฉิบปูออกนะကျွန်တော်တယောက်แท้นี่มาใส่ปูจ้ะกิไข่ชามิยีอากูกูဖြိုးอย่างเอ้เสี่ยลี่อ่ะတယောက်แท้นี่มาล่ะเสี่ยลี่อ่ะတယောက်แท้หมดเลยลอร้อเซปิ๋วผู่เนี่ยတယောက်တည်းနေလို့မရဘူးလေနှစ်ယောက်ပေါ်တယ်ဟုတ်တာပေါ့ဗျာအ
နောက်ပြီးတော့မိသားစုအများကြီးပဲဘယ်ရောက်သွားလဲမကျွန်တော်ဟုတ်ပြီ EKS ဆိုရင်အမမိသားစုကျော်ထက်စော်ဆိုတာနာမည်ရင်းလားတဲ့ကျွန်တော်ကျော်ထက်စော်ဆိုတာနာမည်ရင်းမဟုတ်ပါဘူးနာမည်ရင်းကကျော်ထက်အောင်ပါအကြိုက်ဆုံးစားစာကကျွန်တော်အရင်တော့ပြောသလိုပဲဗမာမုတ်တွေကြိုက်တယ်အနုပညာဘလော့ကရောခုနကျွန်တော်ပြောသလိုပါနော်ဒီကားကိုကြည့်ပြီးတခြားကားတွေမကြည့်ဖြစ်တော့ဘူးလေအချစ်ဖွဲ့လင်းရင်အရန်ကောင်းတယ်တဲ့ဆရာရောင်နေမေပြောပြူတအားချစ်တယ်နော်တဲ့ဖွင့်ပြောလိုက်ပါတော့တဲ့နှစ်ယောက်ကိုချစ်လို့အားပေးနေပါရဲ့တဲ့အပြင်မှာတရုပ်ဆောင်ခြင်းမဟုတ်ပဲတကယ်ချစ်သူဖြစ်နေတယ်ဆိုကောင်းပါပဲစကားကြည့်ပြီးပြောရပါတယ်စက်သိန်းလေးမှာလည်းဆရာဖြူနဲ့ဆရာနဲ့ဖြူပြူဖြူလေးပြောရပါစေတဲ့အဲအဲ့ထဲမှာကျတော့ဆရာနီကကျတော့ तू ကပို့တနာဖို့ကောင်းတယ်ဗောနော်မိုးတောက်တယ်မိုးတောက်ကကျတော့လိုချင်တာကိုမူတော့ကကြတော့လိုချင်တာကိုရအောင်ယူခြင်းနဲ့စိတ်ပေါ့နော်ဆရာနီကကြတော့ပေးဆက်ခြင်းနဲ့စိတ်ပေါ့အဲ့လိုမျိုးဟိုကကြတော့ရယူလိုစိတ်နဲ့အချစ်မာမာမူတော့နဲ့ရောင်နေနှစ်ယောက်ကမတူဘူးပေါ့နော်ရောင်နေကကြတော့ပေးဆက်ခြင်းနဲ့စိတ်မူတော့ကကြတော့ရယူခြင်းနဲ့စိတ်ပေါ့နော်အဲအဲ့လိုပုံစံကျွန်တော်တွေးရတော့အဲ့လိုပုံစံပေါ့နော်ဘာလို့လဲဆိုတော့မူတော့ကကြတော့ရောင်နေအတန်ကြားနေတော့မတော်လုံးဝလက်မခံဘူးပေါ့နော်လုံးဝဟိုရောင်နေဟိုသူ့ရှိမှာရှေ့ရရောင်နေအကြောင်းပြောလို့ရှိရင်သူလုံးဝဟိုလက်မခံတဲ့ပုံစံမျိုးအဲ့ဒါကြတော့အဲဘယ်လိုခေါ်မလဲရယူလိုချင်တဲ့အချစ်ပေါ့နော်ဟိုကကြတော့ရောင်နီကကြတော့ဟိုသူ့ချစ်ရဲ့ချစ်တယ်ရှေးကိုချစ်တာထောင်မှသူကအကိုမိုးတောက်အတွက်ပေးဆက်တာပေါ့နော်ပေးဆက်ချင်တဲ့ရယူလိုချင်တဲ့အချစ်ပေါ့နော်အဲ့ဆိုတော့တခါကျရင်ရောင်နီနေရာမှာရိုက်လို့ရှိရင်ကျွန်တော်ပိုခံစားရတယ်ပေါ့ဘာလို့လဲဆိုတော့ကိုချစ်ရဲ့သားနဲ့ချစ်တယ်လို့ပြောမထွက်တဲ့ဟာမျိုးကကြတော့လေတအားခံစားရတယ်အဲ့ဒါတော့ခံစားဘူးတဲ့လူကတော့သိမှာပေါ့နော်အရင်ကဆိုရုပ်ရှင်ထဲမှာပဲရှိမှာခိုင်ကြရင်လည်းအပြင်မှာလည်းရှိတယ်။ချစ်နေရတာနဲ့ချစ်တာကိုချစ်တယ်လို့ခွင့်ပြောရတဲ့ feeling ပေါ့ကျွန်တော်အတန်ခဏတော့ပြန်လာမှာနော်အတန်ဒီကြားနေအောင်ဆိုဟုတ်တယ်မူတော့ကမူတော့စိတ်ကကြတော့အပြင်းမလို့ဆိုမူတော့စိတ်ကိုတိတ်မချိုက်ဘူးတအားခေါင်းပါပြီးတော့အဲ့လိုအရန်ရယူလိုချင်စိတ်အရန်ချစ်တတ်တဲ့စိတ်တွေတအားများပြီးတော့တအားကိုဟုတ်တယ်မူတော့ကနည်းနည်းတစ်ဖက်သက်ဆန်တယ် तू ချစ်တာပဲသိတယ်ရောင်နီကကြတော့ပိတ်ဆက်ချင်တာပဲသိတယ်အဲ့လိုမျိုးပေါ့နော်နှစ်ယောက်မှမတူဘူးဆိုရင်အစိတ်ပေါ့အဲ့ကြောင့်မို့ရှေးရပါလို့ရောင်နီကိုချက်လဲဆိုတော့ရောင်နီကငငယ်လေးကပူစားပေးတတ်တယ်အဲ့လိုပုံစံမျိုးပေါ့နော်ရတယ်ဆိုပေးဆက်ချင်တာလားရယူချင်တာလားဆိုတော့ကျွန်တော်နှစ်မျိုးလုံးပဲကျွန်တော်ကြတော့လို့ပြောရမယ်ပေးလဲပေးဆက်ဖို့လဲကိုကြီးပဲလည်းမပေးဆက်ချင်ကိုကြီးပဲလည်းမရယူချင်မျှနေရမယ်ခိုင်ကြလို့ရှင်သူများတွေကပြောတယ်ပေါ့နော်အချစ်ဆိုတာဟိုချင်းနေပြီးပြီလို့တော့သူ့ချင်းနေဖို့ဒီကပဲဒါပေမဲ့ကျွန်တော်တော့တော့အဲ့လိုမဟုတ်ဘူးကိုချင်းနေကသူတိကိုတိရမယ်သူလည်းကိုကိုနည်းနည်းလေးတော့အေးပေါ့အဲ့ဒါတော့မိုးတောင်နေနေဆန်တာပေါ့နော်ရောင်နီလို့တော့ချစ်အကိုအောင်ပေးဆက်တာနဲ့ဟာစူးစူးကြီးပေးဆက်တာနဲ့ရယူလို့လားနှစ်ခုလုံးကြိုက်တယ်ကိုကြီးပဲလည်းမပေးဆက်ချင်ကိုကြီးပဲလည်းမရယူချင်ဘူးကိုပေးဆက်ရင်ပြန်ရရယူလုံမှုလည်းနည်းနည်းတော့ပြန်လို့ကျန်တယ်အဲ့ပေါ့နည်းနည်းတော့အကြပါမယ်လို့ပြောရမှာပေါ့နော်ကိခိုင်ချမ်းမီရေချစ်ရတဲ့ရှိရပြောရမှာမဟုတ်ဘူးအဲ့လိုခံစားချက်ကမကောင်းဘူးလို့ပြောတာအမေကိုချစ်လာပြီဆိုတော့တစ်ခါမှမျိုးတိတ်မထားပါဘူးနည်းနည်းလေးတော့အရင်ရောင်ပြရတာပေါ့နော်အဲဘာညာရောအာရှင်းရှင်းပြောပါလားမဆွေအခုချိန်ကြီးယူနီကုန်မတုံးသေးဘူးအဲ့ဘောနော်ဟုတ်တယ်တိအောင်ပြောအောင်ပါဘောနော်ဒါပေမဲ့ကျွန်တော်ရောင်နီလို့ဘယ်တော့မှမလုပ်ဘာလို့လဲဆိုတော့ကိုဖြိုးရအောင်နော်ဘာလို့ဆိုတော့က
ကျွန်တော်ကရောင်ရောင်နီးလိုမျိုးတိတ်ရောင်နီးလိုချစ်တာကြီးကြာကျွန်တော်မကြိုက်မိုးတောက်လိုတအားကြီးတော့လဲဟိုရယူလိုချင်စိတ်တွေများနေရလဲကျွန်တော်မကြိုက်ဘူးအောက်လဲဆိုတော့ကိုချစ်တဲ့လူကိုရောင်နီးကပြောလိုက်ပေါ့ဟုတ်တယ်မလားအကိုအတွက်ဒီပါကြီးလုံနေတယ်လေကိုချင်ချစ်တယ်ပေါ့နှစ်အောင်လုံးချစ်ဖို့အရေးကြီးရလေကျွန်တော်ပြောတာအချစ်မှာအခုကရှေးရလဲချစ်တယ်လေရှေးချစ်တဲ့ဟာကိုရောင်နီးကချစ်လိုက်ပြီးပြီလေကိစ္စဒါမှမဟုတ်ဇန်တန်းသဘောရဆိုတော့ကျွန်တော်စိတ်နေရဆိုတော့ဆိုရင်တော့ကျွန်တော်ရောင်နီးလိုမျိုးမျိုးတိတ်ထားမှာမဟုတ်เออโกเชนโกเลชไลมั้ยอะไรเหมือนเนาะมิสุบายเจ้ามาโมตอกปูဟုတ်တယ်ဗျာโมตอกကじゃပြတ်သားတယ်โมตอกကချင်းရင်လဲအဲ့လိုမျိုးအဲ့လိုပေါ့โมตอกကိုချင်းရင်မဲ့ဆိုရလားမိုက်တယ်เนาะအဲ့ရိုက်တာရိုက်ခဲ့ကိုတော်ခုသူတို့နှစ်ယောက်ပြန်ဝင်သူတို့နှစ်ယောက်နေအောင်มาပြန်ဝင်ကြည့်လို့ရှင်တိတ်မခံစားနိုင်ဘူးရောင်းနေနေရာကြည့်လဲမခံစားနိုင်ဘူးโมตอกနေရာကြည့်လဲတနာဖို့ခေါင်းလဲငငယ်လေးကချစ်လာတာလေလူကကို့ကိုကြောင်မချစ်ပဲကို့ညီကိုကြတော့ခုကောတဲ့ဘရိုကချစ်နေရသူရှိလားတဲ့ဝေဟန်ချစ်နေရတဲ့သူတွေအခုကြည်နေရတဲ့သူတွေအကုန်လုံးပဲကဲချစ်ကြောင်မပြောပါနဲ့လားတဲ့ဘယ်လိုလုပ်မလဲဒီနေ့အချစ်ကြောင်ရင်ပြောချင်တယ်ပြောရင်ပြောရင်နဲ့မန်နီဒရောဟာတကယ်လားတဲ့မန်နီဒရောကတကယ်လားဝါလीနောက်တယ်ထင်လို့လားဟုတ်တယ်အဖေကိုင်းချုပ်ကြီးကဒါမျိုးလဲရရဲ့တဲ့မိကိုးနေရတော်တော်များများကြတော့လေဒီနေ့တိကျနေအကြောင်းအရာတစ်ခုပဲဥတီထားဆိုတော့မိကိုးနေရခုချစ်နေရတိပြီဆိုတော့ပြန်ချစ်ပါတဲ့စဉ်းစားမယ်เนาะဟိုနီးရတော့ကျွန်တော်စကားပြောတာတိတ်မတွက်ဘူးဖြစ်နေတယ်အဲ့ဆိုရင်ကျွန်တော်အဲချစ်ချောင်းပြောတော့ကြည့်တဲ့လူများလာတာချမ်းအတန်ဝဲတာလေးကိုသဘောကျတယ်ရောင်နီးဖြစ်တရုတ်ဆောင်တာကိုပို့သဘောကျတယ်ရီတိုးကအမတ်ရီတိုးပေါ့နော်ဆိုင်ကယ်ကတကယ်စီရလားတကယ်စီရပါကျွန်တော်ကဆိုင်ကယ်ကျွန်တော်အကြမ်းမန်းလေးမှာကြာကြီးနေခဲ့တော့ဆိုင်ကယ်တကယ်စီတတ်ပါတယ်ဟုတ်တယ်လေနီနူဝေးတောက်ကီနဲ့တတ်တယ်နော်ကိုရေးတဲ့ကြည့်နေတဲ့သူတွေကိုချစ်တာအခုကြည့်နေတဲ့သူတွေအကုန်လုံးချစ်ပါတယ်ချစ်လို့လဲကျွန်တော်ဒီလိုအချိန်မှာကျွန်တော်နည်းနည်းတော့အမှန်တမ်းပြောရင်နည်းနည်းပင်မန်းတယ်ဒါပေမဲ့ဟိုပင်မန်းတယ်ဆိုအကြီးတော့မဟုတ်ပါဘူးကိုထက်အများကြီးလှုပ်လှုပ်နေတဲ့သူတွေစိတ်ပေါ့နော်နည်းနည်းအလုံးလုံးနေရတော့နည်းဒီနေ့နည်းနည်းအိပ်ရနည်းနည်းချိန်နေဝါရအတွက်လူနည်းနည်းပင်မန်းလို့ဖြစ်သွားပါတီရီရှေစင်ဆန္နာမိုးကုန်ကြည့်ဟုတ်ပါတယ်အဲ့တော့ဘာမှမစိုးရိမ်ပါနဲ့ကုန်ခုကြည့်နေတဲ့သူတွေအကုန်လုံးချစ်ပါတယ်ပါဘာမေကူနေရခဏတော့ကျောင်းမာတော့ကဤစားထားခဲ့တာပြောလိုက်အမေစုမှာပေါ့အဲ့တော့ခိုးထားတာလေဩနည်းနည်းတက်လာပြီနိမ့်ခေါ်ပြီပါတဲ့ April အခုဖြိုးရအောင်အချစ်ကျောင်းပဲတည်ကျင်တယ်တဲ့ဟုတ်ပြီအဲ့တော့အချစ်ကျောင်းတည်ကျင်တယ်ဆိုပြောမေးလေကျွန်တော်တိတလောက်ဖြေးပေးမယ်ဘာလို့အလောက်တောင်ချစ်ဖို့ကောင်းနေရလဲတဲ့မေးတာလေးဖြေးပေးပါနော်တဲ့အမေမေးကြည့်မှသိပါတင်းနှံပိုးချနေရောလဲကြည့်ရမယ်လေဟုတ်တယ်ဒါကြည့်ရတာ single လားမသိဘူးအခုကြည့်နေရလူတွေကတခါကြာလို့ရှိရင် live ပြီးသွားမှ comment တွေပြန်ဖတ်လို့ရှိရင်အများကြီးတွေ့ရပါနော်ဒါပေမဲ့ဒီတဲမှာကြာတော့ကျွန်တော်ဟိုတိတ်မတွေ့ရအောင်ဖြစ်နေရဗျာတိတ်မတွေ့ဘူးဆိုအတီတီနေပဲလိုက်တယ်ထင်တယ်လိုက်တယ်ထင်ပေမဲ့ရောင်နီးကိုလည်းကျေဝိုင်းပြည့်ကြီးကျေးဇူးတင်ပါတယ်ကြည်နေတဲ့သူတွေကလည်းချစ်ပါတယ်ချစ်ပါတယ်ဗျာအိမ်လုံးကမိုးတောက်ပဲနော်ဟုတ်တယ်မိုးတောက်ကြိုက်တဲ့လူရှိတော့ရောင်နီးကိုကြိုက်တဲ့လူလည်းရှိရပါတော့
ကိုဆိုင်နေနဲ့တယောက်ဆောင်တဲ့ကောင်ကကိုဆိုင်နေချစ်တာကြီးကိုလည်းအားမရဘူးဟုတ်တယ်ဆိုင်နေအောင်နဲ့ရောင်နေဦးလည်းမတူပြန်ဘူးဆိုင်နေအောင်ကကြတော့ရောင်နေဦးကကြတော့ပေးဆက်တာကွာသူများအတွက်ပေးဆက်တာဆိုင်နေအောင်ကကြတော့ဘာချစ်တာလဲတော့မသိဘူးသူကကြတမျိုးဆိုင်နေအောင်ကကြတော့ဆိုင်နေအောင်ကလည်းတော့ကိုအတွက်ပေးဆက်ရင်သူချစ်မိသွားပါဘောနော်ပေးဆက်ရင်လည်းချစ်မိရဲ့အချစ်ပါရှုပ်ကုန်ပြီချစ်စရာကြီးလားအကိုရတဲ့ဟုတ်တယ်ချစ်စရာကြီးစင်ကယ်မဟုတ်ရဲ crash ကိုစောင့်နေ crash ကြီးပါတဲ့အာမရှိတော့ပြောကွာခလာလीတော့ဤရนี่นี่กีบกะบายเพี้ยนเนี่ยแล้วไม่รู้ฟงว่าเนี่ยเป็ดตัวไล่ไล่จะวาไล่เนี่ยชิเสียอยู่หมดป่าวชิเสียเลยป่ะอ๋อเหยาะเดชิเสียเลยเออจนคุยเนี่ยเดียวซะเมกูเนี่ยแล้วตะบักก็มาพี่ลูกกองดิตะบักก็จ้าวะดิเนเนခြေရည်ရမ်းများနေရဲဆိုကျွန်တော်ဘယ်လိုဖြေရမလဲမသိဘူးဘယ်လိုပြောရမလဲဆိုတော့လေ single တွေစုစည်းတဲ့နေရာပေါ့နော်ဒါဆိုရင်တိလိုက်တော့ပေါ့အနီဆိုဆိုကြောထက်ဆိုတာဘယ်လိုချစ်တာလဲဆိုတော့ကြောထက်ဆိုတော့ဘလို့မှချစ်ဖို့အချိန်မရှိသေးဘူးဖြစ်နေတော့လို့ဆယ်ချိန်ရမျှပေးနေရတော့ဝီလိုက်တွေကိုမျှပေးလိုက်အဲကိုကိုအရန်ချစ်လွန်နေဟုတ်တယ်အဲ့ကားမှာကြောက်ကိုကိုအရန်ချစ်လွန်တာစူစူကယူအောင်ရောတဲ့မိုးတောက်လို့တဝင်းတဝင်းဒေါသထထအဲ့တူတူတဝင်းတဝင်းဒေါသထထမိုးတောက်နဲ့တပုံစံနဲ့ပဲကျွန်တော်တဝင်းတဝင်းနည်းနည်းစိတ်တူတက်တယ်စိတ်တူတာမှာမိုးတက်ထတော့မိုးတောက်ထတော့နည်းနည်းစိုးမယ်မူတော့မှာနေမကောင်းတော့မျိုးလုံးလေးပဲကြည့်တယ်ကျွန်တော်ကအရင်တုံဝင်တို့တက်တယ်အရင်ချစ်တက်တယ်မူတော့လို့တစ်ချက်ဟောက်ပေးပါအဟောက်ခံခြင်းလို့ဟာမလုပ်ပါနဲ့မိုးတောက်တဝင်းတို့ကစတော်ဘယ်ရီချုံနဲ့ချင်းနဲ့ဘလို့ခွဲလဲတိကြမှာလဲဆိုတော့အဲ့နီကကြတော့ညီမလေးရဲ့စတော်ဘယ်ရီတွေကိုအကိုတို့ကအိမ်နားမှာဟိုပုံမွေလေးလေးပြောရလို့ရှိရင်အသီးတွေကတီးတဲ့ဟာလည်းရှိတယ်မတီးတာလည်းဟာလည်းမရှိဘူးပေါ့နော်အဲ့တော့မတီးရင်လည်းပုံသားလိုက်တာပေါ့အချိုးချင်းကတော့ကြိုက်စားကြည့်လိုက်တဲ့ဟာမှာအကုန်လုံးချိုးနေတာပေါ့ဒါပေမဲ့ရုပ်ရှင်ထဲမှာဟို dialogue ဖတ်ပြီးဒါကချိုးတယ်ဆိုရင်ချိုးတဲ့ dialogue ဆိုရင်အသီးကိုကောက်ကင်လိုက်တော့ချိုးတယ်ပေါ့ချိန်တဲ့အသီးကိုကောက်စားပြီးတော့လဲဟိုချုံရင်ချိုးလိုက်တာပေါ့နော်တခါတော့လည်းတခါတလေအကုန်လုံးကတော့ realityမဖြစ်ဘူးပေါ့နော်သိရမလားတခါကြာလို့ရှိရင်တော့အသီးတွေအများကြီးချတာအဲအိုက်ထမ်းမကောက်ကန်လိုက်တဲ့ချွေနေလိုက်ဒါရီလော့အချင်းဆိုချင်လိုက်တာပေါ့ဒါပဲအဲ့လောက်ဒီမကွဲတောက်ရွှေဤတော်ကြီးဘာကိုရီးယားကကြီးအောင်မလဲနည်းနည်းညှို့မေးပါအောင်ဖြိုးကိုဖြိုးရအောင်တဝင်းတိုးစရာရှိနေရောကိုနော်ပြမယ်ပြမယ်နင်းနွေးလိုက်နဲ့ညီမလေးစာရီဖတ်မြောက်ကိုရေးတဲ့ယူနီကုတ်မပြောင်းရသေးလို့ဟုတ်တယ်ယူနီကုတ်ပြောင်းလဲပါညီမလေးဤတက်မွန်ချစ်တယ်နော်ချစ်တယ်ခိုင်မက်ခံခိုင်မူကမာနမကြီးနေတော့အရန်ချက်တယ်အရန်ချက်တယ်မာနမကြီးပါဘူးဗျာဟုတ်လေတဝင်းစဝင်းတဝင်းတူတယ်ဆိုတော့အဲဒါဘယ်လိုပြောရမလဲအခုနေတဝင်းမတူလဲအရင်ကတဝင်းတူတူဘူးမဟုတ်အဲ့အဲ့ဒါပြောပါအဲအခုနောစေတဝင်းတူတယ်လို့ပြောအောင်မဟုတ်ပါဘူးဟာအချစ်ချင်းအမြတ်ကြီးတက်တယ်နော်တဲ့အဲတော့ဒီတဝင်းတူကနည်းနည်းလျှော့ပါအသွားရောမိုးတောက်လို့တဲ့ဒေါသထွက်အောင်ဟိုစုံလို့လာတယ်စူးစူးရယ်နှိမ်လိုက်တာရမ်းမယ်တကင်းနဲ့ဟုတ်တယ်တကင်းကြည့်အောင်လေတကင်းကလေဒေါင်းလို့မရသေးဘူးတိလားလောလောဆယ်ချိဖို့စောင့်နေရ
မင်္ဂလာပါမောင်လေးရေဒီရပို့ပဲဆရာဘီရပါပို့ဖျက်သေးစားမလားဟာဘာကိစ္စသူကအတွင်းလို့မရလေဒီနေ့ကစင်ချိုးဖျက်နေကိုရီးယားကကြည့်ပေါ့ဟုတ်တယ်ကျွန်တော်အခုလောလောဆယ်ဟိုပါလေဒက်ဗီကအမ်ဘူလန့်ကြည့်နေတယ်အဲ့ကအရင်ကြိုက်တယ်ချစ်စရာလေးတို့နှစ်အောင်လုံးတော်လိုက်တာတို့ချင်းဘာလို့အလောက်အောင်ချောနေကြလဲမသိဘူးကိုရင်းနေမြန်ကွာပါတွေ့တာမင်းတန်ကြော်ပေါင်းညီမလေးရဲ့တည်ရတည်ရအဲ့အမျက်လုံးအကြည့်တင်းစာမွေးဘာကိုတည်ရလဲတိခံပြီးပါကျွန်တော်ဘိုက်စာလောက်လို့လေခမင်းလည်းမစားကျွန်တော်လို့အတီးပဲစားနေတီးဒီဝင်းမြေတကင်းကားပို့ဝေးပါလားကြည့်ကျွန်လို့ဒေါင်းနေကလုံးဝဒေါင်းလို့မရဘူးချောပါဘူးဗျာအကူကပူချောတော့သူတို့ကပူချောတော့ဒါပေမဲ့ကောမက်ဒီကပြီးမှကြံတဲ့ဟာကြီးတက်လာတာ sorry ပါကျွန်တော်မတွေ့ရရှင်ကိုကျော်ထောင်အောင်ပူချောတယ်ကျေးဇူးပါညီလေးတွန်တွန်ရေးကတော့ပါဆရာရေးတကင်းက episode 7လောက်ထွက်နေပြီလား episode 1 down ပြီးတော့ကြည့်လို့မရတော့လို့လေမဆူရေဝါတာမဲလုံးကြိုင်းရင်နည်းနည်းကျွေးရဲ့သူတို့လားချွတ်ထဆောင်မမီအာမဟုတ်တာကို့လူတွေကအကို့ချစ်တဲ့စိတ်နဲ့ကြည့်လို့ပါသူတို့တွေကမှတကယ်စင်းလုံးချောကူရီရေမဟုတ်လို့ပြီးပို့လိုက်ပို့ပေးလိုက်ပါမယ်တဲ့ cheese lover အာကျေးဇူးတင်ပါတယ်ရွှေကြီးရေပို့ပေးလိုက်ပါစားကြည့်ပါလေငတ်နေလားအာတယောက်တည်းတော့မနေရဘူးနော်။အော်အေးကိုပြီးမှညီမလှမ်းမို့ကောင်းတယ်။အဲ့ဆိုအကောကအရင်ရှာမှာပေါ့။ My ambulance ကကြည့်နေတယ်ကျွန်တော်။ဘရိုမျက်လုံးထဲမှာအလွမ်းတွေရောရှိနေတယ်နော်ဘရိုတဲ့ဝေယံ။တိရပေါ့လား။မျက်လုံးထဲမှာဖြေရှာอีตองยีมูยีมายแอมบูเลนซ์กามินดาวมินตมิโอ2องค์ลงฉิเสียยังกองตันดามูหลายเสียยังนี่อฉิจองเปียวบิโซตันซีนี่นะเวเนาะเมโกเนียดิจนเนเนทุทุซันซันนี่ป่ายผีไปหมดだเมโกเนียจ้าsorry ဒီနေ့တော့နည်းနည်းအဲ့ချိန်မူတူဖြစ်နေနည်းနည်းခွင့်လို့ပါကျွန်တော်ဒီကဖြတ်လိုက်ရင်လည်းဒီကနေဖတ်လို့မရတော့ဘူးဆိုတော့ဟမ်မောင်လေးရဲ့အထည်ရောက်မို့လားဘာပြောတာလဲအမအောင်မဟုတ်ပါဘူးဗျာဒါ like ဒီနာကြည့်လို့ကောင်းလို့ဒီနာမှလာလို့နေရပါကျွန်တော်အင်ကြီးတွေပါလားခင်ဗျာကျွန်တော်ဒီနေရာဆောင် like တနေရာထဲမှာစကားထိုင်ပြောတာမကြောက်ဘူးဂရင်းပုံမှာလည်းအကြာကြီးထိုင်ပြောတာမကြောက်ဘူးစောယူနယ်နီးရဲ့နုံနမောက်နယ်စင်းနဲ့ကဲတရလောက်ကောက်တေးတိုက်ပြီးတော့လက်တွေ့တင်တယ်မို့ကဲမန်းလေးလာမှဆွေးနွေးကြမယ်အချက်ကြောင့်မဆွေကျွန်တော်ကဓာတ်ပုံကအိုးသူတို့ပေးလိုက်ဓာတ်ပုံကြီးဖြုတ်ပြအောင်လို့ဓာတ်ပုံမဟုတ်ဘူးကြောက်စီပကြီးသားကြီးဆိုင်းနေအောင်ပုံလေးကိုလုပ်ပေးတာအေးအမ်းမိုက်တယ်
ဟုတ်တယ်ကျွန်တော်အချင်းမူတူဖြစ်နေရပါလာမင်းလေးရဲ့မျက်လုံးစင်းနေတော့ကိုကြီးဟုတ်တယ်ကျွန်တော်မျက်လုံးနေစင်းနေဟာကိုစင်အောင်နာမည်ကိုပေးပါဦးကိုစင်အောင်ရေရွှေလာတော့ဆောင်လိုင်းလွင်မီမဖြတ်ပါနဲ့လွမ်းနိုင်ပြန်ကြည့်ချင်လို့ပါဟုတ်ကဲ့ပါရူရဲကားတွေရိုက်ပေးအောင်တော့တဲ့ခတ်ထက်တဲ့ကားတွေပဲမကြည့်ချင်ဘူးတဲ့ဟုတ်ကဲ့ပါအချစ်ကားတွေမြင်များရိုက်ပြီးဆိုတဲ့ဘောပေါ့နော်အဲကျွန်တော်ကကြိုက်တယ်ဗျာကျွန်တော်ရဲ့ feeling ကကြတော့လေကျွန်တော်ကနည်းနည်းနည်းနောက်ပိုင်းကျမှတော့ဘယ်လိုပြောင်းသွားမလဲမသိဘူးပေါ့နော်နောက်ပိုင်းကျမှအဲ့လိုလို action ကားတွေပါအဲ့လိုမျိုးရိုက်ဖို့နည်းနည်းစူးစမ်းမယ်ပေါ့နော်ကျွန်တော်ကကြောက်အဲ့လိုမျိုးအဲ့လိုပြောရမယ်ရူရဲကားတွေအချစ်ကားတွေအဲ့လိုမျိုး drama တွေဘယ်လိုရှင်ချင်းနဲ့ပတ်သက်ပြီးအဲ့လိုမျိုးနူးနူးရွရွလေးဆိုကျွန်တော်အရင်သဘောကြအဲ့လိုကားလေးအရင်ရိုက်ချင်တာအဲ့လိုမျိုးနည်းနည်းနောက်ပိုင်းကျမှတော့ကျွန်တော်စူးစမ်းမှာပေါ့နော်ဟိုလိုတခြားမျိုးစုံရိုက်နိုင်အောင်ကျွန်တော်အားတန်တာကြတော့အဲ့လိုရိုမဲဟာတွေဒါလော့တွေမှာအချစ်ကြောင်းပြောမှာဟာတွေဆိုရင်ကျွန်တော်တအားပြောချင်တာအရင်ပြောချင်တာအဲ့လိုကားမျိုးဆိုကျွန်တော်ထိတ်ဆုံးကရိုက်ချင်တာဘာကြောင့်မှန်းတော့မသိဘူးသဘောကြလို့အဲ့လိုမျိုးနောက်ပိုင်းကျမှအဲ့လိုမျိုးဟိုဘယ်လိုခေါ်မလဲလူစိုးဂိုင်းခေါင်းဆောင်လို့ပါအဲ့လိုမျိုး heavy ရဲ့လူလုံနိုင်အောင်ကြိုးစားတော့မယ် market ခိုင်ရေအမမင်္ဂလာပါနေ messenger နေမခေါ်ပါနဲ့ဗျာကျွန်တော် live လွှင့်နေလို့ပါတကယ်ချင်းနေခေါ်တာမဟုတ်ဘူးဘယ်သူခေါ်ရလဲမသိဘူးရုံးမျက်နှာလေးကအချင်းနဲ့ပတ်သက်တာတွေလိုက်တယ်တဲ့ဝေရံကျူးစုတမားဟုတ်တယ်အကိုလည်းအချင်းနဲ့ပတ်သက်တာတွေရိုက်ချင်တယ်အချစ်ချောင်းပေါ်ကျူးပြီးရိုက်ရမယ်ကာဆိုရိုက်ချင်တယ်ဒါမဲ့လေအချစ်ချောင်းကိုရိုရာတွေကလေကိုသားကြီးကရမ်းပိုင်တယ်အောင်လေးဟော့ပေါ့စားပြီးဒီချဲမတွေ့ရကြပြီဒီချဲတောင်းပါပါလေမတော့ပြောနေလို့ပါတရားဝါလမ်းတည်အချမ်းကြီးတရုပ်ဆောင်လာမကြိုက်ဘူးတဲ့ဟုတ်တယ်အငငယ်ချင်းကြီးငါလည်းအချမ်းကြီးတွေမလုပ်ချင်ဘူးမိုးကြီးနူးနူးရွရွအချစ်ကြောင်းလေးခုနပြောသလိုပါဒီဟာလေးဖက်ပြီးပြန်ပြောရတာသဘောကျတယ်ဘယ်လိုလဲမသိဘူးအကိုရဲ့ဖြူကိုမချစ်သေးဘူးလားဖြူကိုချစ်လာမှာပါဇလန်းနဲ့မပြောရနော်တမျိုးကြီးထင်ဦးမပြီကိုမျိုးတွေအများကြီးပဲကြည့်နေရတယ်ကိုသက်ဆောင်ဝင်ခုမှတော့အစားပဲစိတ်ဝင်စားဟုတ်တယ်အစားပဲစိတ်ဝင်စားနေလောလောဆယ်အချီတွေကတက်ဝင်ဆုံးပဲလေချစ်တဲ့နေရာမှာဆိုနေအာဒီချဲရေးလာခဲ့ပါအောင်မယ်တွေ့မယ်နော်ဒီချဲကျေးဇူးတင်ပါတယ်အောင်မြင်မှုတွေအများကြီးရပါစေတားရေးတဲ့ကိုဆိုင်ကောင်းမြတ်တဲ့အကိုရေးမင်္ဂလာပါတွေ့ရကြပြီကိုကျွန်တော်ဆိုင်လာခဲ့အောင်မယ်နော်တဲလေကွဲနေပါပြီနော်တဲ့အဲမကွဲပါနဲ့ပြုံးပြုံးကြီးဘာလို့အဲကွဲရမှာလဲဇလန်နဲ့မှာပဲချက်တော့အဲသူတို့ကြတော့ခလိမွေးတာပြီငါကြတော့ဇလန်နဲ့မှာပဲချက်တော့မတရားလိုက်တာတငယ်ချင်းနေတငယ်ချင်းနေသူတို့ကြတော့ခလိမွေးပြီကို့ကြတော့ဇလန်နဲ့မှာပဲချက်တော့တယ်တော်တော်တရားကြဖို့ကောင်းတယ်ဆရာတုံကိုရေးတယ်မလာသေးဘူးလားပြန်ထွက်သွားပြီအမကြီးဆရာ तू ပြောချင်တာပြောရေးချင်တာရေးပြီး तू ဘာမှမကြည့်တော့ပြန်ထွက်သွားဘယ်ရောက်လာလဲမသိဘူး
ဘယ်ဒီတိတ်က6လပိုင်း6ရက်နေပါသမီးမစားဘူးညီမလေးရဲ့ဒီမှာမအကုန်လုံးစကားပြောလို့ရတယ်။မိကိုနေရာလေးကျွန်တော်ချစ်ချောင်းနေမေးရဒီနေ့ပြောချင်တယ်မေးချင်တယ်ဟာကြီးကြီးပဲဒါရယ်ပဲများနေလို့တကယ်ထူးထူးဆန်းဆန်းလေးလည်းဖြေဖြုတ်ခေါ်ပေးချင်ပါရှောင်းကြီးလေးရဲ့မျက်စိတွေလဲနေပါပြီကွယ်ရတတခုခန်းစားသလိုတကယ်ဆိုမေးဖြူတနာမှုကောင်းတယ်တဲ့အဲမေးဖြူဖြူကဟုတ်တယ်အဲ့တမနင်းနေတော့တနာဆရာကောင်းတယ်ပေါ့နော်နောက်ပိုင်းကျရင်တော့သူလဲနားလဲသွားမှာပါဒီကပြောလိုက်ဒီကမဖက်ဖြစ်တော့ဘူးနော်ဆိုင်းလေးစကားလဲကြိုက်တယ်တဲ့ရောင်းနီးစကားလဲကြိုက်တယ်ကျေးဇူးတင်ပါတယ်နှစ်ခုလုံးကwriter တူတူပါပဲဖိအိုက်ကိုခေါ်တာဘယ်ရောက်လာမသိဘူးဖိအိုက်ကခင်မမြင်နဲ့မခင်မမြင်အောင်တို့လည်းခေါ်ပေါင်းခဲ့ရတယ်ကိုကြီးရဲ့ညီမလေးနဲ့ပုံနေလည်းမတွေ့ရတယ်ညီမလေးကအခုလောလောဆယ်မန္တလေးအိမ်မှာမန္တလေးနဲ့သွားမန္တလေးသွားမှပဲသူနဲ့တွေ့ရမှာသူဆယ်တန်းဖြည့်ပြီးတော့အခုပြန်လာပါဘောနော်ဒီနေ့နည်းနည်းတိတ်တိတ်ဆိတ်ကြီးဖြစ်နေတဲ့စိတ်ထဲမှာ9:44ပဲရှိသေးတယ်ကိုကလိုက်လွှင့်နေလို့လားမသချင်းပိတ်ပြတယ်နော်ဆိုသူသချင်းနေဖွင့်တာပထမပြောတဲ့ဟာနဲ့ဆက်လိုက်ကောင်းပါကိုကထည့်နေမပန်စုမမေအမေနှလုံးစဲနောက်ကားတော့ကျွန်တော်လေရုပ်ရှင်ကားကြီးတင်ဖို့ပဲရှိရမှာဟိုဇလန်တွေ့ရတော့ကျွန်တော်တို့နောက်လာဒီမှာရိုက်ပါဘောနော်အခုလောလောဆယ်တော့မရိုက်သေးဘူးဗျတော့လို့တော့မရှိသေးဘူးကျွန်တော်စတေးအုပ်ကာလာဖြစ်နေတာရောတော့ဒီကားပြီးတဲ့ကျွန်တော်နားရတာပါเนาะဒီအခြေဖွဲ့လေးညင်ပြီးတော့ဆိုရင်ဟုတ်ကဲ့ပါဆရာပြန်လိုက်လေပါမယ်အမမောက်ကေခိုင်းဟုတ်တယ်ထင်တယ်เนาะဆိုတော့ဒီကားပြီးတော့ဆိုကျွန်တော်ဟိုမျက်လုံးလေစာပြစ်တာရောတော့ခါအကျိတ်ခွဲတာရောချက်ချင်းနေလုတ်ပြစ်တာပါเนาะအဲ့ဒါကြီးလဲပြီးတော့မျက်လုံးလေစာရောခါအကျိတ်ကိုအဲ့နှစ်ခုလုံးလောက်တာခွဲရတာရှိတဲ့အတွက်ကြောင့်မို့ကျွန်တော်လုံးနားလိုက်တာပေါ့နော်နားပြီးတော့ကျွန်တော်ခီးရေသွားတယ်သွားပြီးတော့ကျွန်တော်တစ်လပိုင်းမှာအစိတ်ရိုက်တာတယ်အစိတ်ရိုက်ပြီးတော့2လပိုင်းမှာပွဲတွေတက်တယ်3လပိုင်းမှာကျွန်တော်ရုပ်ရှင်ကားကြီးပြန်ရိုက်မယ်ရုပ်ရှင်ကားကြီးပြန်ရိုက်မယ်ချိန်မှာပဲဒီကိစ္စကြီးဖြစ်သွားတော့အိမ်မှာနေနေရပေါ့နော် stay home မှာစိုင်းနေအောင်လေးကိုလွှမ်းလို့အမုံမတီးကြည့်နေရင်စိုင်းနေအောင်လေးတတိယတိုင်းအောင်လို့ပုံစံမျိုးလေးလည်းပြန်ရိုက်ချင်တယ်ပေါ့နော်အမှုပညာကိုဘယ်နှခုနှစ်မှဝင်ခဲ့ရလဲတဲ့2000တေချာလုတ်ဖြစ်တာကကျွန်တော် 2019 မှာတေချာဝင်နေဆိုလို့ရှိရင်ဘယ်လဘယ်ချင်းဝင်တာလဲမင်း2019လို့ပြောအောင်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်အမုံမတီးရိုက်တဲ့အချိန်ပေါ့နော်အဲ့အချိန်ပေါ့ခေါင်းကြိုက်တာမဟုတ်ဒီမှာရှားဝါလို့ကောက်လိုက်တာရဲဝါလို့နဲ့လူတိတ်မလန်းဘူးဖြစ်ရတယ်ဒီနေ့ကအ Facebook ပြေးလိုက် page ပြေးလိုက်နောက်ပြီးတော့ကျွန်တော်အဲ့တခြားအလုပ်တွေလည်းရှိနေရောလေအားကြောင့်မို့ပါနည်းနည်းအိတ်ငိုက်ကအစားလည်းမစားနိုင်ဘူးဖြစ်နေတယ်မဆွေပါဝါမျက်မှန်နေပဲရောက်သွားလဲဆိုတော့မျက်မှန်နေရလေမှန်နေအကုန်ချွတ်ပြီးတော့အခွန်အနေတိုင်းဒီတိုင်းတက်နေအလှဆိုကျေးဇူးတင်ပါတယ်ဆရာဝန်ကာရိုက်တာနဲ့ရမ်းလိုက်တယ်တဲ့ဟုတ်တယ်အဆိုင်နေအောင်တော့ရွာအဖွားပါကြိုက်တာ
ကောင်းလုံးသဘောကျကြပါတော့နော်နေဂျိုနဲ့တော့လောလောဆယ်ရိုက်ဖို့မရှိပါဘူး။သူနဲ့လည်းရိုက်ချင်မှာပြန်ဆုံချင်မှာသိရဲ့ဘယ်သူနဲ့ပဲဖြစ်ဖြစ်ဝင်းနီယာ6လပိုင်းမှာပါဒီကြားထဲမှာလည်းကျွန်တော်လွင့်ကျင်ထလွင့်မအောင်ပဲชีเน่มีเปียวบิวบดุกูเฉ็ดเลยซอโมตอกวอยองนีโอซอ2หยองลงฉิดตาบ睡意也好吧嘞提醒妈也没对啊家路吧输得勤呢我送他家路乱米吧嘞爹地爹地没对啊家路吧这都是卖的喏也表不公的记啊bro ရဲ့ favorite color ကကျွန်တော်အပြရောင် favorite ဖြစ်တယ်ဒါပေမဲ့ရောင်တွေတော့အကုန်လုံးကျွန်တော်မျှပြီးဝယ်လို့ရှိရပါတော့ဒါပေမဲ့ကျွန်တော်အကြိုက်ဆုံးအပြပဲအပြကတော့ကျွန်တော် favorite ပဲတီတီချိုးရဲ့တဘာဝမင်းသားမိုးရဲ့မပါစုမင်းမြေဆောဆောနားလိုက်ပါတော့မောင်လေးရဲ့ပင်မဲနေတောက်လျှောက်ဟုတ်ကဲ့ပါမကြီးကျွန်တော်ခဏနေတော့နားလိုက်တော့မယ်ကျွန်တော်နားပြီးတော့ဆိုဆိုအေးစေးတောက်ပြီးအိမ်မရတော့မယ်ဟုတ်တယ်အမုံမတီတော့ဆိုဆိုင်းလေးရောမမတတာလို့တော့အမုံမတီကိုတော်တော်ကြိုက်ကြတော့နေစားမွင့်ရဲ့အတီးကဘိုးကြီးမှမတက်တာတေးဥဆောင်တာနှမျိုးလုံးကောင်းတယ်ကျေးဇူးတင်ပါတယ်ชีเนี่ยตะบอไม่ถูกอูเนี่ยเปียวๆแน่มาตัวตะบอไม่ถูกเลยไม่เอาเลยแท้มา2รอบผิดเนี่ยด้วยเตียงสีแล้วตะบอถูกอ่ะมั้ย TikTok ก็จนอติยัดทาเลยเปียกูอคูตินหน้าน่ะชื่อแหละติมาจนปะมั้ยงงๆตรงอ่ะปုံนี้มั้ยจนทีมาว่าจน TikTok อติยัดทาแล้วชื่อบาเลยคุณน่ะยุคทีวีจิตนี่เนี่ยตินไล่ตา When you spend变变变变变啊里啊1996卡崩里吧就爱崩怎么我现在叫到啊里电脑不能卖的他自己啊里啊吧ကိခိုင်ကိတွေ့မို့ TikTok ဆော်တာရင်ကြည့်တော့ကျေးဇူးတင်ပါတယ်ဒီနေ့ကဘာမှအကျိုးမပေးဘူးဒီနေ့အာသွင်းကြော်လည်းမကောင်းဖြစ်ဘာဖြစ်နေလဲကောက်စိန်လေးကိုမိုးတောက်
စ်စရာလေးတယ်ဟုတ်တယ်ကြည့်ပြီးမမရှိကလေးတော့ပုံလေးနဲ့လောက်တာလားနာမည်ကျော်သွားရင် sorry ပါကျွန်တော် 96 တုံးကတမီးပုံပြရမလားပြနေပုံ96တော့ပိတိပိဆုံးနဲ့ချစ်ချင်ကြီးဟုတ်တယ်အဲ့96ကပုံလေးပစိုးလေးနဲ့အဲ့ပုံလေးကိုအားနဲ့ရိုက်ချင်တာနဲ့ရိုက်လိုက်တာလွယ်ပါတယ်အဲ့ဒါလေးရရတာဒီစမှာကုကြောထဆောင်လိုက်ကုကြောထဆောင်လိုက်ကုစာဆုံးကြည့်နေရတယ်တဲ့ပင်မန်းနေမျိုးလုံးတော့ပေါ်ပြနေတယ်ကျွန်တော်ခဏနေရလိုက်ပါတော့မယ်ပြိုင်းနေလို့ဟုတ်ညနှုံးပြူတာမကောင်းအဲ့တော့နှစ်ဘူးကနည်းနည်းပြောင်းသေးတယ်အဲ့တစ်တော့အဟားလေလုတ်ပြီးမယ်လုတ်ပြီးမယ်ရှင်ကြီးအိမ်လာခဲ့ခုနေရနေအရန်များတော့ကျွန်တော်ထတ်တဲ့ဟာလေးဒါဟိုအဖြစ်လိုက်တာခုနဒူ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 ငငယ်ကမြခုံးမွေးငငယ်ကမြခုံးမွေးတွေကမြခုံးမွေးကငငယ်တွေကကောင်းတာပါပြီးပါအောင်ကိုပုံကိုပြန်ကြည့်လိုက်ပါอ๋อဟုတ်တယ်ဒီမှာနည်းနည်းပါနေတာဗောနော်အားအကြောင်းပါမိုးတောက်ကနောက်ပိုင်းပို့ပြီးအောင်စိတ်ကောက်လာအောင်ပါဟာစပင်းနေလဲရှုပ်ပို့အောင်ကိုဒါကိုဖို့တောင်တဖန်ပြန်ရောက်လာပြီ live မှာဘယ်နှနိုင်အောင်ရှိပါ့မလဲစိတ်နိုင်အောင်ထိုးတော့မယ်ကျွန်တော်ဖျားရှစ်ကိုရအောင်မယ်ခဏနေပိတ်လိုက်တော့မယ်ဟုတ်တယ် visit မြန်မာရေးရပုံမှာမှာမောက်ဝင်းဒီဟုတ်တယ်ကျွန်တော်ခဏနေအနာယူတော့မယ်အော်ဆိုကျွန်တော်မနေ့ထက်ကတခြားအလုပ်တော်နည်းနည်း run နေတော့လူကနည်းနည်းပြိုင်းနေတာအကြောင်းပေါ်ပါအဲ့တော့ဒီဟိုတနေ့ကကြတော့အေးစီစီပဲဆိုတော့လူကတိတ်မပင်မအောင်ဒီနေ့ကအိပ်ပါအိတ်ချင်လာခုနိုင်ပါစုကယ်ရီညီမလေးရေအခုပုံကပုံနုတယ်ဟုတ်ကဲ့ပါမေဝေမင်းကခုနလူလဲလာစိတ်လဲလာမင်းကလေးချောချောလေးတွေလည်းရပါစေကျေးဇူးတင်ပါတယ်ညီမလေးအမေကိုပြောပေးပါနော်မင်းကလေးချောချောလေးတွေလည်းရပါစေတဲ့ကျေးဇူးတင်ပါတယ်မနေ့ပြန်တော့ကျွန်တော်စနေဆိုတော့မနေ့ပြန်တော့မပြောတတ်သေးဘူးဗျာကျွန်တော်ရဲ့ online class တစ်ခုကိုစာပြန်လုပ်ဖို့ရှိရယ်ကျွန်တော် online class တစ်ခုတက်နေရလဲရှိရယ်ဆိုတော့အဲ့ဒါစာမလုပ်ပါသေးဘူးအဲ့စာပြန်လုပ်ဖို့လည်းရှိရယ်ပေါ့နော်မနေ့ပြန်စနေကတော့ကျွန်တော်TikTok တင်မယ်ဒီလောက်ပဲဆိုလူလဲနေနေအားယူပါမယ်ဆိုတော့ဒီ Monday to Friday ကဒီကားပြားပြနေတဲ့အချိန်တခြားဟာတွေပါ run နေရတော့တိုက်ပြီးတော့
အရန်တခြားဟာစာမလုံးနိုင်ဘူးဖြစ်စာလည်းမဖတ်နိုင်ဘူးဖြစ်နေနောက်ဖတ်တဲ့ဟာတွေကတော့နည်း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 ချင်းချင်းဖတ်နေရတာပေါ့နော်အများကြီးမဖတ်ဖြစ်ဘူးဖြစ်နေစေနိုင်ထိုးတော့မယ်စေနိုင်ထိုးကန်ဒီဆိုကျတော့ထိုးရင်ရလိုက်တော့မယ်နော်ပြောရင်လည်းလုံးဝစင်းနေပြီအရန်ပူတယ်အပြင်သွားရင်ဂူးဆိုင်ကြပါကျွန်တော်တို့အခုချိန်မှာကအာကျွန်တော်တို့ရှိမှာကမတွေ့သေးနောက်ပိုင်းဆက်ပြီးဒီတွေ့ရလူနာလူ positive တွေလည်းအရင်များနေပဲပြောလို့ပေါ့နော်ဘယ်လိုပဲပြအပြင်နေတွားနေရပြီဆိုတော့လည်းအခုချိန်မှာဂရုတစိုက်တာတွားပါလို့ပြောချင်ပါတယ်အိမ်မှာနေတဲ့သူတွေလည်းဂရုစိုက်ပါအရင်ရာသီဥတုကတော်တော်ပူတာဗျာခံစားနိုင်ရရာသီဥတုပူတာကြီးရအေးမြတော့ညာချမ်းလေးပါတဲ့အကုန်လုံးကနှုတ်ဆက်နေကိုနိုင်ပါကျွန်တော်နောက်ရက်ဒီကြားလို့ရှိရင်ဒီကြားထဲမှာ live ထပ်လွှင့်ပါအောင်မယ်ကျွန်တော်ဒီကြားထဲဆိုတာစနေနေ့တော့မလွှင့်တော့ပါဘူးဒီ Monday to Friday ကြားထဲမှာထပ်လွှင့်ပါအောင်မယ်ဘာလို့လဲဆိုတော့ဒီနေ့တော့ကျွန်တော်နည်းနည်းပင်ပန်းနေရောစကားအများကြီးမပြောနိုင်ဘူးဖြစ်နေလူကပြောနေနေလေဟိုနားကနားသလိုဒီနားကနားသလိုဖြစ်လာနေသိမ့်မကောင်းဖြစ်နေအားလုံးပဲကိုနိုင်ပါနောက်ခါကျရင်ကျွန်တော်နဲ့စကားတွေအများကြီးပြောပါအောင်မယ်ဒီနေ့ကတော့အားလုံးကမေးခွန်းမေးတဲ့အချိန်မှာအားလုံးကတရားမေးအခုတရားအားလုံးတူနေတာဆိုတော့လေအဲ့အတွက်ဘာမှစိတ်မပူပါနဲ့လို့ချစ်မြဲတိုင်းချစ်နေကြပါချစ်မြဲတိုင်းချစ်ပေးကြပါကျွန်တော်ကလည်းချစ်မြဲတိုင်းချစ်နေမှာပါပဲအားလုံးပြောတာပါအပိုးကမသေးသေးဘူးအားလုံးပြောတာပါအားလုံးဆက်ပြီးတော့ချစ်မြဲတိုင်းချစ်နေအောင်ပါပဲအဲ့အတွက်ဘာမှစိတ်ပူပါနဲ့ပြောနေတာတန်တော်ဝင်ပါရဲ့ဘာမှစိတ်ပူပါနဲ့လို့အင်းစိတ်သူပါအင်းစိတ်သူလည်းချစ်တယ်မင်္ဂလာတော်သူလည်းချစ်တယ်ဘယ်နေသူလည်းချစ်တယ်အကုန်ချစ်တယ်အားလုံးချစ်ပါတယ်ကျွန်တော်ဒီနေ့နည်းနည်းပင်ပန်းနေတော့ခုပြိတ်ပါတော့မယ်ကိုနိုင်ပါတတာနောက်ဒီကြိုင်စကားအများကြီးပြောပါမယ်ကျွန်တော်မျက်လုံးတွေမများတော့ဘူးအရင်ဆင်းလာပြီဘိုင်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 ကြည့်နေတဲ့လူတွေအကုန်လုံးကျေးဇူးတင်ပါတယ်and new friday ဖြစ်သွားပြီဆိုတော့နှစ်ရက်နားပါမယ်နှစ်ရက်နားပြီလို့ရှိရင်ပြန်လာပါမယ်ကျွန်တော်အားမွေးလာပါမယ် monday to friday ကြားထဲမှာကြားရက်တစ်ရက်ကို live မှာစကားပြောကြမယ်ကျွန်တော်နဲ့ပြီးတော့ friday ကတော့ပုံမှန်တိုင်းပဲဆက်လွှင့်ပါမယ်ဒီနေ့စကားတွေအများကြီးပြောဖြစ်သွားတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်တတား